该是养的。ไล่ပါရှင်ဒါကျမတို့ရဲ့ရွှေလက်ရဆိုင်လေးပါเนาะအပြိတ္တတရား5ရက်အတွဲမှာရှင်ဒီဟုတ်တယ်အတန်တိုးနေတဲ့ချစ်တို့ရေဒီကုန်းကမိတ်ဆက်ရတဲ့အချိန်လေးဆိုတော့နည်းနည်းလေးဝေးသွားတယ်ချစ်တို့ရေဟုတ်ကဲ့ပါရှင်ဒါလေးရเนาะဒါလေးရချစ်တို့ဒီမှာချစ်ကြည့်လိုက်ဒါရွှေလက်ရဘာဘီကျူး and မုကတာ and ဟော့ပော့ပါရှင်ဟော့ပော့ပါရှင်ဒါသူရဲ့ဆိုင်အပြင်ဆင်လေးပါเนาะချစ်တို့ဟုတ်ပဲဒီကိုဒီကိုထပ်ပြီးတော့မိတ်ဆက်ပေးပါမယ်ဒါကတော့ဒီကိုပြမယ်နော်ရွှေလက်ရဟော့ပော့ပါဒီမှာပါရှင်ရွှေလက်ရမုကထပါရှင်ဒါလေးကတော့ရွှေလက်ရဘာဘီကျူးပါရှင်ဒီကိုထပ်ပြီးတော့မိတ်ဆက်ပေးပါအောင်မယ်နော်ချစ်တို့သူတို့ကလေတကယ်ကိုနော်တန်ရှင်းလက်ဆက်ပြီးတော့တကယ်ကိုနော်ဒါတော်တော်များများသားလေးရှယ်ရေးပါရှင်ဒါရေပွဲကောင်လေးတွေပါနော်ရေပွဲကောင်လေးတွေပါရှင်လက်ဆက်နေပါတယ်နော်လုံးဝအပုတ်အသွေးတစ်ခုမှမပါဘူးရှင်ဒါလေးတွေကဂုံးကောင်လေးတွေပါဂုံးကောင်လေးတွေပါရှင်ဒါလေးတွေကပစွန်မာဘုံရောလာဖွင့်ပါတော့ဟုတ်ကဲ့ပါရှင်လာဖွင့်ပါမယ်ရှင်စတိုက်စတိုက်ကိုဟာလာဆိုင်ခွဲတွေကိုလည်းဖွင့်နိုင်အောင်လို့ကျမတို့စူးစမ်းနေပါတယ်အခုကတော့မြောက်ဥကလာပရန်ကုန်မြို့မြောက်ဥကလာပမှာရှိပါတယ်ရှင်ဝေပါကီလမ်းမကြီးပေါ်မှာပါအမှတ်360ခေါ်ပါရှင်ဒါလေးကတော့ဒါကဆယ်မွန်ပိုက်သားဒါလေးတွေကဆယ်မွန်ပိုက်သားပါတားလေးမိတ်ဆက်ပေးပါအောင်ဒါတုံတုံဆိုင်ကြီးမှာတော့မရှိရရားဟုတ်ပါတယ်ရှင်တကယ်ကိုရှားပါတဲ့အစားအစာတွေကိုထည့်ထားပေးတာနော်အားလုံးလည်းဟော့ပော့ဆိုင်အကုန်လုံးက18000ဆိုလို့ရှိရင်တော်တော်များများကလေဟိုဘလူးခေါ့မလဲတကယ်ကိုထူးထူးခြားခြားအစားအစာတွေတိတ်မပါဘူးဒေါက်တိုးရေချစ်တဲ့အားပေးနေကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ဤစင်မှာပြိုးရေချစ်ပါတယ်ဒါလေးကရောတာမိတ်ဆက်ပေးပါအောင်ဒါလေးကတော်လေးမိုက်ရေဒါလေးကကင်းမုံကအကြီးကောင်ဒါမှအကွင်းလိုက်ရေအကွင်းလိုက်လေးတွေပါဟုတ်ပါတယ်ဒါလေးရေဟုတ်ပါတယ်ဟုတ်ပါတယ်ဒါလေးကကင်းမုံမဲကင်းမုံအချောင်းဒါအချောင်းကြီးအချောင်းလေးတွေလက်တွေပေါ့လက်တွေပေါ့ဟုတ်တယ်ဟုတ်တယ်နော်နောက်ပြီးကြတော့ချစ်တို့မိတ်ဆက်ပေးဦးမယ်ရှင်ဒီမှာအရွက်တွေပါအရွက်တွေဆိုတာလေတန်ရှင်းလက်ဆက်နဲ့စိမ့်နေတာပဲနော်ချစ်တို့ဒီမှာခောက်ဆွဲတွေရှိမယ်ပန်းကော်ပြီးရှိမယ်မုံလာဥနီရှိမယ်သူ့ဟာသူအကန့်အကန့်လိုက်ကိုလဲလေအများကြီးထည့်ထားပေးတယ်ကုန်နာနဲ့ပြန်ပြန်ပြီးတော့ဖြည့်ဖြည့်ပေးတယ်เนาะချစ်တို့เนาะဒါအမို့ပါရှင်အမို့ပါဒါမုံငင်းပြူပါဒါလေးကဆလတ်ရွက်တွေစိုက်ပွင့်တာ၄-၅ရက်ပဲရှိတယ်နှစ်ခါလာစားပြီးပြီโอเคโอเคโอเคမြင်း
ညင်းမြတ်ကြော်ထွန် okay thank you baby thank you ဘူဝါစားကျင်လိုက်တာဟုတ်ကဲ့ပါရှင်လာခဲ့လိုက်တော့ချစ်တို့ရေဒီမှာပါရှင်ဒါအသားလုံးနေပါအသားလုံးနေပါဒီမှာငရုတ်ပွားကြီးတွေရှိတယ်ချစ်တို့ရေငရုတ်ပွားကြီးတွေရှိတယ်အမိုးတွေလည်းရှိတယ်နောက်ဘက်မှာကျွတ်နွရမိုးတော့အများကြီးပါပဲပေါ်ပါဆက်တယ်တော့သူကအေးကန်းထဲမှာတကယ်ကိုတန့်ရှင်းလက်ဆက်ပြီးတော့เนาะချစ်တို့เนาะတေချာကိုလုပ်ပေးထားတာပါရွှေလက်ရဘာဘီကျူပါရှင်ကဲနောက်တစ်ခါဒီမှာအသားတွေမိတ်ဆက်ပေးရုံနဲ့နောက်တစ်ခုဒါကတော့သားလေးမိတ်ဆက်ပေးပါအောင်သားလေးစားရရှိရတာဒီရီယာအပြင်ပေါ်နေလို့ရတယ်အဆုံပါမယ်ကြည့်ဒီမှာပုံမှန်အုံးကြီးလေးကနားစုံးလေးဒီခါလုံးလေးအဆုံလေးကတော့တော်လို့ဆက်ဟုတ်ပါတယ်ဒီမှာတော့ကျွန်တော်ရဲ့တကယ် main ဖြစ်တဲ့အရာလေးကိုခက်ပြီးမိတ်ဆက်ပေးမယ်ဟေးနော်ဒီမှာအဆုံရှိနေပြအတော်လေးတည်းများရေဟုတ်ပါတယ်ဒီမှာလုံးဝတကယ်လူကြိုက်များပြီးတော့တကယ်မိန်ဖြစ်တဲ့အသားနှက်လေးတွေပါလုံးဝရှေ့ကရှေ့အချိန်နဲ့လားတဲ့တယောက်ဘယ်လောက်ပါလဲရှင်းနဲ့ရွှေစင်းနဲ့ရွှေစင်းရေးဒီကုန်းပြောပြပေးမယ်နော်ချစ်ကလေးဟုတ်တယ်လက်ထဲလားဟုတ်ကဲ့ပါသားလေးဒီကုန်းတစ်ချက်လေးရိုက်ပေးကဲချစ်ကလေးဒီကုန်းပြောပြပေးမယ်ရှင်เนาะဒီကုန်းပြောပြပေးမယ်ဒီကုန်းပြောပြပေးမယ်ချစ်ကလေးမကြမ်းတယောက်ကို18,000ပါရှင်တယောက်ကို18,000သုံးပြီးအောက်ဆိုလို့ရှင်ကလေးဖြစ်တဲ့အတွက်တော့လုံးဝ free ပါရှင်ဟုတ်ပါတယ်အဲ့ဒါအရန်ပိုက်တော့သုံးပြီးအောက်ဆိုကလေး free သုံးပြီးနဲ့၄ပြီကွယ်ကလေးအလတ်ကလေးဆိုရင်18,000ပဲရှိတယ်ဟုတ်ပါတယ်လူကြီးဆိုရင်၄ပြီနဲ့အဲ၄ပြီနဲ့အထက်ဆိုလို့ရှင်เนาะ18,000ပါရှင်အချိန်ကတဝိုင်းယူပြီးသွားရင်3နာရီခွင့်ပြုထားပါတယ်ရှင်အဲ့3နာရီရမှာနေတဲ့အချိန်တော့ပဲမယူပါဘူးအိုးပေါ်ကိုဒီဟိုဒဲအိုးလာချပြီးတော့အရင်စူလာပြီးဆိုတာနဲ့အချိန်ဆက်မှတ်ပါမယ်ဟုတ်ပါတယ်မိသားစုတစုကို3နာရီအချိန်ရပါတယ်ရှင်စားပါလေစားပါလေ3နာရီလည်းနော်တော့မုန်းဆွဲလို့ရ3နာရီရှင်18,000နဲ့ပါနောက်ပြအောင်ပဲပြအောင်ပဲရှားပါးတဲ့ဟာတွေပြအောင်ပဲရှင်ကဲအကြောင်းနဲ့ဆက်တိုက်ကြည့်ရအောင်ကဲဆက်တိုက်ကြည့်လိုက်ရအောင်ချစ်ကလေးတို့ရေဟုတ်ပြီဟိုဘက်ကလေးကိုသားလေးပဲကြည့်လိုက်အောင်ပဲဟာဒါကတော့ပြင်လဲကဲချစ်ကလေးတို့ရေဒါကတော့ချစ်စရာကောင်းတဲ့လင်မယားနှစ်ယောက်ပါရှင်သူတို့လာပြီးတော့စားနေကြပါဗါတယ်ခိုးပြီးတော့လာစားနေတဲ့အချိန်မှာကျမပပင်းပြီးလိုက်တဲ့အချိန်မှာနှစ်ယောက်သားအရန်ကိုဒီမှာပျော်ရွှင်မြူးမြူးစာနဲ့ကျမတို့ရဲ့ဟိုရွှေလက်ရဆိုင်မှာကိုမိပါတယ်ရှင်ကဲချစ်ကလေးတို့ရေဒီမှာအဲ့ဒါနာခင်ယူတော်ပါလေကဲယူရတော့ဒါလိုက်ပါတော့နာမည်တော့မရိုက်ပြတော့ပါဘူးသူ့ရဲ့နာမည်လေးကိုပါမင်းသမီးတယောက်ရဲ့နာမည်လေးဖြစ်နေတယ်ခင်ယူလေးနော်ချစ်ကလေးတို့ဒီမှာကြည့်ကြည့်လိုက်တကယ်မိုက်တယ်ဒါဒီခယူလေးတွေနော်ချင်းလေးတို့မကြည့်ကြည့်လိုက်ဒါလေးတွေကတော့ခယူလေးလေခယူကိုသူကအသားထုတ်ထားတာရှင်အသားထုတ်ထားတယ်လုံးဝလက်ဆက်တော့ချင်းကလေးတို့အဝစားနော်အဝစားပါရှင်18,000နဲ့ဒါတွေကိုတော်ရုံတောင်ဆိုင်ကြီးတွေမှာတော့တိတ်မရဘူးတိလာနည်းနည်းပဲတင်တာဟောဒီမှာကိုကြည့်လိုက်အောင်ဒီမှာခယူအကြီးကြီးတွေရှင်ကြီးတွေလည်းရှိတယ်ဗျာကဲငားရဲ့အတော်တဲမှာနော်ဆိုင်ကိုလာပြီးတော့စားကြတဲ့ဒီမှာcustomer တွေကအပြည့်ပါပဲရှင်အပြည့်ပါပဲအပြည့်ပါပဲအပြည့်ပါပဲရှင်ဒီမှာနော် customer တွေအပြည့်ပါပဲချစ်တို့ရေနော်နော်ဒါလေးတွေကလက်ခယူပါပဲလက်ခယူကိုအသားထွက်ထားပြီးသားချစ်ကလေးတို့ဟိုကိုတော်ထွက်เสียမလို့သူတို့ကအစင်းနဲ့ထွက်ထားပြီးသားဒါလေးတွေကဂုံလေးတွေပါဂုံလေးတွေပါဂုံပြော့ဆိုလားသူကအဲ့လိုမျိုးလေးဒါလေးလည်းဒီလိုပါပဲရှင်ဂုံလေးပါပဲချစ်ကလေးတို့ရေလုံးဝထူးထူးဆန်းဆန်းပိုက်ခယူလေခင်ဗျာအဲ့ဒါပိုက်ခယူလို့ခေါ်တယ်ရှင်ချစ်ကလေးတို့ဒီမှာကြည့်ပိုက်ခယူပိုက်ခယူပါရှင်ပိုက်ခယူကတောင်းတောင်းစိုင်းကြီးမှာပါမရပါဘူးသားလေးခြင်ပြလိုက်ပါဦးသားလေးလုံးဝပိုက်ခယူညာလုံးဝစိုင်းကြီးမှာတော့မရှိဘူးပြီးတော့ဒီမှာရှားတယ်ဆိုတာဒီမှာရေးအဓိက main ဖြစ်လို့ပြောလို့ရပြီဒါတော့တော်တော်ကြီးကြီးညာရတယ်အစားအစာစိုင်းကြီးမှာတော့မရှိဘူးတောင်းကြည့်တော့ညာတယ်ဆိုတာတော်တော်မိုက်ဆိုင်နေပါဘာလို့ရခေါင်းလေးတွေပါအရင်လက်ဆက်ပါတယ်ဒီညက်လုံးဝမရှိဘူးတို့ကျွန်တော်တို့
ဟာဒါကနမ်းတိတိလေးတွေပါဒါကနမ်းမဲဒါကနမ်းမဲတိတိအဒီအားလေးဒါလေးဒါလေးကနမ်းမဲဟုတ်ပါဘူးဗမာလဲတဲ့မင်းနေတယ်ဗမာလဲတဲ့ရောက်ဥတ္တရာပါမှာပါရှိတယ်ရောက်ဥတ္တရာပါဝေဘာကြီးလမ်းမှာရှိရောက်ဥတ္တရာပါတော့အမှတ်368ပါနော်မှတ်ပါသေးပါဦးအမှတ်368ဒီကိုရဲ့ပေးစီအပေါ်ကမှာကိုယ်ဆုံးပြလာတော့ဖုန်းနံပါတ်လည်းရှိတယ်ချစ်ကိုဖုန်းနံပါတ်နှလုံးသင်ထားပေးတယ်နော်ဒါလေးကဗမာလေးတွေပါဗမာလေးကောင်းတော့တော့အောင်ချစ်ရအောင်လို့ငါတော့ငါတော့ကြိုက်တဲ့ဒီလိုကဲချစ်ကလေးတို့ကျဆင်ချစ်တော်မှကျက်စင်ဒါကျက်စင်ပါရှင်ကျေတော့ကျက်စင်ကျက်စင်ပါပါရှင်ဘောတော်ဆိုင်ကြီးပါရှင်နော်ဆန်ပါရှိပါရှင်ဒိစာလေးမှတ်ထားပေးပါဦးရောက်ဥက္ကလာဝေပါဒီလာမအိမ်ပေါ်မှာရှိပါတယ်အမှတ်36ခေါ်ဒါကျက်တော်လေးတွေပါဖတ်ပါပြီးသားဖတ်ပါပြီးသားဒီဆိုင်ရဲ့ကျူးကျက်တာဒီမှတ်ထားတဲ့အမိအကြပါတာမင်းမဟုတ်ပါဘူးသူရဖုံးမိပါရှင်သူရစတိုင်ပါရှင်ပြောတာလေအဲ့ဒီအမြင့်ကိုတုံးလို့ထားတာပါထောဆက်ထားတာပါအဲ့ဒီအမြင့်နဲ့လုပ်တဲ့ဆိုတော့အရပါသူများအရတာလေလုံးဝမဟုတ်ဘူးသူများရတာလေလုံးဝမဟုတ်ဘူးနော်ဒါရှိတာစတားအတာအဆက်ပါရှင်စတားအဆက်ပါဒါချက်အသေးပါရှင်ချက်သေးပါဒါချက်သေးပါဒါလည်းစတားအချိန်ပါဒါချက်အရေပေါ်မှာရှင်။ဒါချက်အရေပေါ်မှာ။ဒါနှလုံးလေးတွေချက်နှလုံးလေးတွေမင်းစားစားမှာဘောဒီသားတွေလာစားကြတာမှာတကယ်ကြလို့ပါ။သုံးနှစ်အောက်ကလေးရော free တော့။သုံးနှစ်အောက်ကလေးရောလုံးဝ free ဆိုတဲ့မရှိဘူး။သုံးနှစ်နဲ့၄နှစ်ပတ်စံရှိတယ်။ချက်တောင်းတဲ့ဆိုတော့ငါချက်တောင်းတဲ့။ကဲဒီမှာချက်မဲ။ချက်လေးတွေဒီမှာချက်မဲ။ချက်မဲပါရှင်။ဒီမှာချက်မဲပါရှင်။နော်ကြက်မဲပါရှင်ဒါတည်းကကျက်သားတုံရဲမှာတုံရဲအနှစ်ပါရှင်ဒါကျက်အနှစ်ပါအကျက်နှစ်ပါဘုံမဟုတ်တော့ share လေးပဲဖြစ်တာပြီးတာနော်ကျက်နောက်ဆက်သင်ကြားရတာကဲရုံသားတဲ့ကဲ၈လေးတော့ရုံသားအဝါစားဟုတ်တဲ့တောင်းရှိထောင်လားတဲ့ဟုတ်တယ်ရှင်အဝါစားအဝါစားတိုက်ပလာတိုက်ပလာအဝါစားချစ်မိုင်တာတပည့်အပြင်မှာတော့ချစ်လို့ရေတဲမုတ်နေလဲပါအယုံသားပါရှင်။ဒါယုံသားပါ။ချစ်ကလေးတို့ရေယုံသားပါနော်။သူတို့ရဲ့ဖုန်းပိတ်အနစ်နဲ့နေထားတာပါနော်။ဟိုယုံသားပါရှင်။တောင်းတာရပါဘူးနော်ချစ်ကလေးတို့။ဒါကကြက်မာလာပါရှင်။ဟုတ်ပါဘူး။ဒါကကြက်မာလာ။ဒါကအမဲအမဲတွေကဒါမဲ။ဒါရေခူပါ။ရေခူပါ။ဒါရေခူပါရှင်။ချစ်ကလေးတို့ဒါရေခူပါရှင်။ရေခူပါ။သူတို့ရဲ့အနစ်နဲ့နော်နေထားတာပါ။ဘယ်ကတည်းကအကုန်လုံးအမဲသားပါ။ဒီတော့ဒီမှာဒါရှိနေကြတယ်ကျွန်တော်ချက်ချက်တော့ပုံမှာဒါအရိုးလို့အရိုးလို့ပါရှင့်ချက်ချက်တော့ပုံမှာဒါအရိုးလို့ပါ။လေလေချက်ချက်တော့သူရဲ့အနည်းနဲ့နေထားတဲ့အတွက်ကြောင့်တမှုကြီးသားနေတယ်။အနက်နဲ့အနက်ကတော့အရပါဘူး။သူရဲ့ဆိုင်ကဆက်တဲ့ရှိတော့တော့ဆက်ဖို့အနည်းပါရှင့်။အားလုံးတောင်းဆက်ဘဝစားတောင်းဆက်ထားတော့ချက်ပေါ့နော်။ချင်းသုံးစားရင်ဒါချက်နဲ့ဒီမှာချက်ချက်ရိုးလို့ချက်နဲ့ရှိတယ်ရှေ့ရှေ့ပဲစားသမ်းပါလေစားသမ်းပါလေဒါအမဲသားပါရှင်ဒါအမဲသားအဆက်ပါဒါကအမဲသားအချိုပါဒါအမဲသားတုံရမ်းပါရှင်ဒါအမဲသားတုံရမ်းပါဒါကကျက်စီဘူးပါရှင်အားလုံးကနော်ကျက်စီဘူးတိုက်တဲ့ဒီကားကကျက်စီဘူးပါရှင်ဟုတ်ပါရှင်ဟုတ်ပါရှင်ဆုံးအကုန်လုံးကုန်လုံးဒီရည်ရည်ကမဲ့အေးကြာအဲ့အေးချက်တော့ခုနမျိုးအေးခုနမျိုးအေးကခုနမျိုးရှိပါဘူးဘာလဲအေးကခုနမျိုးရှိပါဘူးဒီရည်ရည်ကအယောရည်ရည်ကမဲ့ယူရီးယားမာရည်ရည်ကမဲ့ထူးခြားတာဒီမှာအေးဟုတ်ရည်ကမဲ့ပုံမှာဒါရည်ကဒါရည်ကရေတဲ့အလုပ်ကိုတိုက်ရည်တဲ့ပါရှင်ဒီတိုက်ရည်တဲ့ပါတော့ဒီကဲဟုတ်ပြီအဲ့တော့ထူးခြားတာဘိုးရရားနေပြီးတော့ဒါလိုက်မှားတဲ့ရေတဲ့မဟုတ်ပါဘူးရှင်းအဲ့ညာ
ပေးဘူးဒါရိုးရရနိုင်ငံနေဒါလိုက်လာတာပါเนาะချစ်ကလေးတို့ကိုစီမာတယ်ကိုလောက်တာမဟုတ်ဘူးเนาะချစ်လေးတို့ဒီပါပါရှင့်အင်းနဲ့၃လေး၆မျိုးပါရှင့်၆မျိုးရပါမယ်၆မျိုးရပါမယ်ပြီးတော့ဒီမှာဟိုထိုင်းတီဒါဆိုဒါထိုင်းတီအရသာဒါ rainbow chocolate ဒါတော့ဟိုနုနဲ့ပိုင်နဲ့အဲ့လိုဇောလာတဲ့ပုံစံမျိုးပဲစပေါ်လေးမိုက်တယ်ပြီးတော့ယူရီးယားလာဆိုတော့ပြပုံမှန်လို့ရတာနဲ့မဖြစ်ဘူးအရင်ချိုးစိတ်ရတာစားတယ်ကဲဆိုလေးတော့ဒီနောက်စားသေးလေးလားဒါဆိုဒီမှာအကြွေအတော်တော်ဆိုချိုးလေးဟောက်ဆဲပေါ်ရှိတယ်ဒီလိုတာတာလေးဟပါလေးပြောင်းမှုတော့ပါ။ဒါလေးကတော့ဗာလေးကြာစံနဲ့ဗာလေးပစုံနဲ့တော့မပြီးဘူး။အလေးရပြီးတော့ဟုတ်။ဟိုမနေ့ကတော့ဒီတော်လေးရအောင်ပါ။အာလူးရဲ့ပစုံရဲ့အလေးရမရောနစ်လေးနေပါတော်တော်လေးမိုက်ရအောင်။စားလို့။ကြော်ဒီကောင်လေးကတော့ဖဲလိုက်ကြော်။နော်။ဟုတ်ကဲ့။ရှေ့တကရှေ့ဆိုတာကြီးကျွန်တော်ရိစက်ပေးပြီးပါပြီဘူးဆိုရင်တော့လည်းမစောင့်နိုင်တော့တော်တော်လေးလည်းစားကြည့်နေပြီကြည့်ရတယ်တော်တော်လေးတင်ရချာနဲ့လည်းတော်တော်များတော့ဘာလို့ဆိုဘာလို့လဲဆိုတော့အဲလက်ဆက်လို့ပတ်တယ်လက်ဆက်လို့ပင်လယ်ဇာကလေပင်လယ်ဇာကမကြီးတက်လာအောင်မဝေးလို့ဟယ်လိုဟယ်လိုချစ်တို့ရေးတားအောင်လားရှင်မတော်တာမင်းမြောင်ဟာမိတ်ဆက်ပေးပြီးတဲ့တကာလာမှာမရတော့ပါဘူးရှင်ငွေတစ်ထောင်တောင်းနဲ့နောက်တစ်ခုကသားလေးရဲ့သူဒီဆိုင်ရဲ့ထူးခြားချက်လေးကသူကအရင်လေးလို့ရတယ်အဆက်ရယ်အချိုရယ်တုံရမ်းရယ်မလာရယ်အဲ့လေးမျိုးမှာလာပြီဆိုလို့ရှိရင်ကိုကြိုက်ရနှစ်မျိုးမှာလို့ရပါတယ်ရှင်မှာလို့ရပါတယ်အဲ့တော့ဒါလေးတို့ရင်ဒီကုန်းတို့ဆိုလူကြီးပိုင်းနေလဲဆိုလို့ရှိရင်အဝစားတယ်အဝကြိုက်တလောက်အဝစားပါရှင်ကြိုက်တလောက်3နိုင်ဒီအချိန်ပေးတာကြာတက်တော့အဝါအခုဒီတဝိုင်းပေါ့ကွာတော့တာမင်းမြောက်လာစားတယ်ပေါ့လာစားတယ်တိုက်တော့စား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 ဘိုက်ပြေရှင်းလာနေစားအေးပြေအေးနေတော့ဘုမင်းတော်နေရေခဲမုံနေစားရေခဲမုံကတူတူချာချာတော့ချစ်တို့ဂျူရီးယားနဲ့တန်းလိုက်မှာလာတော့ဒီမှာလေလုံးတဲ့ဟာမဟုတ်ပါဘူးရှင်ဟုတ်ကဲ့ရန်ကုန်ရရင်မပေးပေးရန်ကုန်ရရင်လာစားမှာနှစ်ခါတော့မပေးပေးလေလာစားချိန်လေးအချိန်လေးပြောပါဦး။အော်ဟုတ်ကဲ့ပါရှင်။လာစားရမယ့်အချိန်လေးကသူကဟိုပါလေမိနစ်17နာရီရနေည9နာရီရှိပါလိမ့်ရှင်။မိနစ်17နာရီဆိုစပွင့်ပါပြီ။ည9နာရီကြီးစားလို့ရပါလိမ့်ရှင်။ကျွန်တော်တို့ဒီတော့စားတဲ့လေးကတော့ကလေးလေးဆိုလို့ရှိရင်ကျွန်တော်တို့ဒါ free တုံးမြဲနေ၄ပေပဲဆိုလို့ရှိရင်တောင်းမဲကြမယ်။၄ပေပဲအထက်ဆိုလို့ရှိရင်တော့ကျွန်တော်တို့တောင်း7000ပဲကြမယ်။တောင်း7000ပဲကြမယ်ရှင်။အဝစားတော့ချစ်တို့ခုနကဒီကုန်းတော့တားလို့တော့မိတ်ဆက်ပေးလိုက်တဲ့အဲ့ဒီမှာဆိုလို့ရှိရင်ရေပွဲတောင်လေးပါမယ်ရုံသားပါမယ်တူချာချာချက်မဲသားတွေပါမယ်ချိုက်တော့စားပါလူကြီးတွေလည်းစားမယ်အဲ့ဒီမှာမှတူတူချာချာခုစီမှာကလေးတွေပါလာတော့ဟဲ့ဘယ်လောက်ပေးရမှာလဲမဟုတ်ရှိဘူးမရတော့3000ရဲ့အောက်ဆိုလို့ရှိရင်ဒီကုန်းကလုံးဝ free နဲ့ပေးမှာပါရှင်လုံးဝ free နဲ့ပေးမှာ3000နဲ့4000အထက်ဆိုလို့ရှိရင်တော့ဒါကလေးမကြကလေးမကြဖြစ်တဲ့ဒီကောင်ဝက်ချက်1000နဲ့ပြပါမယ်ကျွန်တော်ကเนาะအဲ့တော့လေးပင်နဲ့အထက်လူကြီးရောက်ပါပြီဆိုလို့ရှင်တို့ကျမတို့လာစားပါ18000ပါလေလာစားကြည့်လိုက်ကြပါတကယ်ကိုရှားပါတဲ့အစားစားတွေလက်ဆက်တဲ့လုံးအစားစားတွေပါတယ်တဝါကြီးစားမှာဖြစ်ပါတော့မစုံပါတယ်မြတ်မစုံမလုံးဝအကြီးတယ်လက်ဆက်ဆက်တော်လေးမိုက်ဟုတ်တော့ပါတယ်မလားဟုတ်တော့ပါတော့ဝဒအများကြီးပဲလားဟုတ်တယ်ပါ
ကပ်ပါတယ်ပါတယ်ဟောတော့မှကျွန်တော်တို့အချိုးအဆက်ကျော်သွားတာတော့ကျွန်တော်တို့ဘိတ်ဆက်ပြီးရင်ကျော်သွားတာအချိန်လုံသွားတာဟုတ်တယ်အချိန်လုံသွားတာဝတ်တော့ပါတယ်ပါတယ်ပါတယ်ဝတ်တော့မှကျွန်တော်တို့အချိုးပါမယ်အဆက်ပါမယ်တုံရမ်းပါတာဒီကိုဝတ်သားလေးပါပါဝတ်သားလေးယူပေးပါတော့တော်တော်များပါပြမယ်ဝတ်သားပါဘုကင်ယူလို့ရတယ်ချစ်ကလေးတို့ဘုကင်ယူလို့ရတယ်ဘုကင်ယူမယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်လေးတာမိတ်ဆက်ပေးပါဦးဟိုကလေဘောပင်လေးပေးပါလားဟဲ့ဒါလားဘယ်သူမတွေ့လို့ဟဲ့ဘယ်လိုဟဲ့ဘယ်နဲ့ဘယ်သူမတွေ့ရမှာလို့ဒီမှာโอ้ my god လောရှေးရောတော်တော်မိုက်ရဆိုကန်ကြီးတွေကတော့ကြော်သွားတာဖြစ်မယ်ချစ်လေးတို့ဒီကဘဇိုကန်ကြီးကိုပြလိုက်သေးတယ်ကျွန်တော်ပြလိုက်တယ်ကန်ကြီးပြလိုက်တယ်တိုင်းကြနေလားမင်းတခုကြောင့်ကြော်သွားတာဟုတ်တယ်ကြော်သွားတာဖြစ်တယ်အကုန်ပြတာကနန်းပါတယ်ကွာဘဇိုပါအခုရုပ်ပြမယ်နော်ရေပွဲကောက်ပါမယ်နော်ဂျုံသားတွေပါမယ်ကြက်မဲတွေပါမယ်ချူကြတဲ့စားတော့ခရုဆိုမျိုးကိုစုံးနေတာနော်ထွက်ထားတာပါဟုတ်တယ်ဟုတ်တယ်ထွက်ထားရပါမယ်ပြီးတော့အိမ်လိုက်ကြီးမစားကြည့်မယ်ထွက်ရတာခက်နေလို့ရှိရင်သူကအခါလေးကိုထွက်ထားပြီးတော့ပြီးရင်တခုကြားနေတယ်ကျွန်တော်ပိုက်ခရုတွေပါပါတယ်ခင်ဗျသုံးပေအောက်ဆို free version ဟုတ်ပါတယ်ပြပါရှင်သုံးပေအောက်သုံးပေအောက်လားသုံးပေအောက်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 ဟုတ်တယ်ဒီကုမကသုံးပေအောက်ပါသုံးပေအောက်လားသုံးပေအောက်ဆိုရင် free ဟုတ်တယ်ဟုတ်တယ်သုံးပေအောက်သုံးပေအောက်လေဟုတ်တယ်သုံးပေအောက်ပါဆိုတင်းအောင်လာဒီသုံးနဲ့တည်းလားသုံးပေအောက်ဟဲ့သုံးနဲ့အထက်ငါးနဲ့အဲ့ဒါကလေးရဲ့ဥစ္စာဟုတ်အူတုံးပြီအောင်တုံးပြီအောင်တုံးပြီအောင်နော်အဲ့ပါအရရှိတဲ့လူကိုခိုင်းကျမတို့ဆိုရင်ဘာလို့ပူလဲကျွန်တော်တို့ခိုင်းကလေးလေးမှဖြစ်နေရှင်လူကြီးကျမဆိုတုံးပြီအောင်ပလီစာပဲဆိုလိုက်တာသူတို့ဆိုမရအောင်လေသူတို့မရတော့ကြီးတယ်ဘုရားကျမဆိုတုံးပြီအောင်နှစ်ပေနဲ့မှငါးနှမပဲရှိတယ်မစိုးဘူးဒီကအလကားစားလို့ရတယ်ပရိပါဟောမောင်လေဟုတ်တယ်ကိုစောမောင်ရေစောမောင်ရေမင်္ဂလာပါနော်စောမောင်ကျမဆိုနှစ်ပေခွဲပဲရှိရဆိုပြရအောင် free ပဲဒီဆိုင်ရောအမြင်လားလားစာနေတိုင်းလားစာနေတိုင်းလားတော့သုံးယောက်လာမယ်ဆိုနှစ်ယောက်စာမယ်ပြရသုံးယောက်စာငွေလေးတွေရငွေလေးတွေကတို့ထားနေပြီနော်အချင်းလေးတို့မှတ်ထားအောင်နော်အမနေ့၁၇နာရီရနေည၉နာရီချိန်ပါနော်ချင်းလေးတို့မိသားစုလိုက်တာပါဒီကောအပေါ်မှာဖုန်းနံပါတ်လေးနှလုံးချထားပါလိမ့်ရှင်နော်နှလုံးရေးထားပါတယ်အဲ့နှလုံးကိုဖုန်းဆက်ပြီးတော့ကျမတို့တော့ဖြင့်ဘယ်နှစ်နာရီလောက်ရောက်ပါလဲအဲထားပါတော့ကွယ်ဟိုအတိမိတ်ဆွေတွေနဲ့လာစားတယ်ဆယ်ယောက်ဝိုင်းလေးလုပ်ပြီးထားပါလားလို့စတိယောက်ဝိုင်းလေးလုပ်ပြီးထားပါလားလို့တနည်းကဘယ်နှစ်ယောက်ပါလဲတစ်ခါလေးပြောထားပါရှင်ဝတ်သားလေးမိတ်ဆက်ပေးတယ်ဝတ်သားလေးချစ်ကလေးကခုနကဝတ်သားမတွေ့လိုက်ဘူးဆိုလို့ဝတ်သားပါတယ်ချစ်ကိုကမှကြည့်လားရှေ့ဝတ်သားပါပါတယ်ချစ်လို့ရင်ဒီကုန်းကြော်သွားတာပါကံတွေကများလုံးအားကြီးရောလေနော်ဒါလေးကဝတ်သားအဆက်ပါဒါလေးကဝတ်သားအချို့ပါနောက်တစ်ခုဒီမှာဒီကုန်းလို့ပြောရတာချူတားတယ်ဆိုတာကဒီဆိုင်ပိုင်ရှင်ရပြီခုကလည်းပြောပူလိုက်ဆက်ထားတဲ့ဆော့အနှစ်ဟုတ်တယ်အဲ့ဒါလည်းနေတာရှင်တခြားဆိုင်တွေလို ready made တွေနဲ့နော် ready made တွေနဲ့နေတာပြုလာရှိပါဘူးကိုကိုယ်တိုင်ပေါ်ဆက်ထားတဲ့အချို့အနှစ်အဆက်အနှစ်မလာအနေဒါလေးနဲ့အကုန်လုံးတုံ့ပြန်နေနော်အဲ့ဒါလေးနဲ့လောက်ထားတာပါအဲ့တော့ချစ်တို့ဘက်ကမိသားစုလိုက်လာမယ်ဆိုလို့ရှိရင်လေကွာအချိုရှိတယ်အဆက်ရှိတယ်နောက်တစ်ခါတုံ့ပြန်ရှိတယ်မလာမလာရှိမယ်ရှိအဲ့ဒီမျိုးတွေကစိုက်တဲ့နှမျိုးကိုဂျူဝေးလာလိုက်တာဂျူဝေးလာလိုက်ကျမတို့တော့ကျမတို့ရဲ့ဒီထဲမှာဗမာလက်တွေ့ကောင်းဟုတ်ကဲ့တော့လိမ့်စာလေးရကျွန်တော်တို့အမှတ်368ဝေဘကီလမ်းမကြီးမြောက်ကလာပါမျိုးနယ်မှာရှိပါတယ်ခင်ဗျာပြန်ပြောပြပါအောင်မယ်နော်ကျမတို့မြောက်ဥကလာပါမှာရှိပါတယ်ရှင်ရန်ကုန်မြို့နော်ရန်ကုန်မြို့မြောက်ဥကလာပါဝေဘကီလမ်းမကြီးပေါ်မှာရှိပါတယ်ရှင်အမှတ်ကတော့368မှာဟုတ်ပါရဲ့ကျွန်တော်တို့ချစ်ကလေးတို့လာစားကြည့်ပါချစ်ကလေးတို့တကယ်လာစားကြည့်ရကိုမိသားစုနဲ့ဖြစ်ဖြစ်ကိုတငယ်ချင်းနဲ့ဖြစ်ဖြစ်ကားမိတွေပဲနှစ်ယောက်ဝိုင်းလဲရတယ်နော်ချစ်ကလေးနှစ်ယောက်ဝိုင်းလဲရတယ်ရှင်နော်မိသားစုဝိုင်းဆယ်ယောက်ဝိုင်းဆက်တယောက်ဝိုင်းကျမတို့အပြင်မွေးနေ့လာပြီးကျင်းပမှာမို့လို့ဆိုသုံးချိုဆက်ထားလိုက်ဖုန်းနှလုံးနောက်ဒီကောအပေါ်မှာရေးထားပေးပါတယ်ဟုတ်ပါရဲ့ဒီကောကျမတို့အဆက်ဆက်လာရလို့လေးနဲ့ကြံညာပြကြံညာပြပါတယ်ဟုတ်တယ်ဟုတ်တယ်လားအော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ကိုကတော့ပြောရမှာပေါ့ရှာပြဦးတော့နည်းနည်းပြရအောင်ကိုကျော်နာစာလို့ဟမ်ကိုကျော်နာရေကြရှည်ရေဒီကနေပင်ကနေမှလည်းရေးကြည့်တာဖရီးဇာကိုရေးကြည့်ဟုတ်ပါတယ်နော်ဒါတော့ရက်ပူလို့စိတ်ညစ်နေနေတော့ဒီမှာဆိုဒါတက်တာဟောင်းတက်တာမှာရွှေလက်ရအောင်ဒါတတိယလိုက်ပါ။နောက်ကလာပါမှရှိရနော်ဝေပါကြီးလာမကြီးပေါ်မှာနော်။န
နာမည်လေးဆိုင်နာမည်လေးကဖြစ်စရာလေးရွှေလက်ရရွှေလက်ရဆိုတော့သူ့ရဲ့ရွှေသူ့ရဲ့လက်ကိုကရွှေနဲ့နှိုင်းထားတာသူ့ရဲ့လက်နဲ့ပေါ်ဆက်ထားတဲ့မြစ်တွေနဲ့နောက်တစ်ခါရေခဲမုတ်ဆိုလို့ရှိရင်ကလေးတွေကြိုက်တယ်ကွာပြီလားဒါဒါစားပြီးသွားပြီဝါတယ်ရေခဲမုတ်စားတယ်ဝယ်စားကြမလို့ free အေးရလဲခုနှစ်မျိုး oh my god တမင်းတော်စားအောင်မလားချစ်ကလေးတို့ကောင်းဆဲတော်စားအောင်လားမလားရှာကောစားအောင်အဆုံးပလုံးပဲမျိုးကိုစုံနေတာပဲစားရမှာပါရှင်နော်အဲ့ဒါကြောင့်ရွှေလက်ရလေးကိုတတိယလိုက်ပါဖုန်းနံပါတ်လေးကလည်းနှလုံးချထားပေးပါတယ်ချစ်ကလေးတို့နော်แกชิลิโลပြောနေတာတော့တော်တော်ကြာနေပြီအချိန်ကြီးလေးနဲ့တို့စားလိုက်ရအောင်ဆွဲလိုက်ရအောင်ကဲစားပြမယ်เนาะชิลิโลအကုန်ကြိုက်သွားပြီတဲ့ရောက်လေလာခဲ့မယ်ဟဲ့လာခဲ့เนาะชิลิโลလာခဲ့เนาะ KKA တဲ့ဟဲ့ချစ်ကလေး KKA မခင် KKA မင်္ဂလာပါရှင်တယောက်ကို18000ပါရှင်ပါတယ်တယောက်ကို18000ပါသုံးပေအောက်ကိုကလေးလို့တတ်မှတ်ပါလေအဲ့ဒါကျမတို့က free ချိန်မှာပါရှင့် free ချိန်မှာပါသုံးပေရဲ့အထက်၄ပေပွဲသုံးပေနဲ့၄ပေအဲ့အတော်တွင်းလေးဆိုတော့ဒီကောင်က1000ပဲယူလို့ရှင့်1000ပဲယူလို့၄ပေအထက်လူကြီးအားလုံးကိုကျမတို့18000နဲ့အဝအပြဲချိန်တော့ဝဲလိုက်တော့မှဒီမှာကလေးနဲ့လူကြီးနဲ့ချိန်တော့မယ်ကျွန်တော်လည်းမရတော့ပြတ်တော့လေးပိုက်စားတယ်ဒီလိုလည်းသိတာအဲ့ဒါလက်ဆက်လေးပါဟုတ်တယ်နော်ဆက်ဆက်လို့ကျမတို့တာမင်းရောအနက်နဲ့တော်တော်မေးလာတိတာလေကွာတိလာပေလေစာအဓိကပေလေစာလို့ချက်သားလို့ရတယ်နည်းနည်းလေးအနက်အတွက်ရေခဲတက်တာတွေထွက်လာတယ်အနက်နည်းနည်းဆိုရင်ချစ်တို့ချက်တဲ့ပြုတ်တဲ့နေရာမှာဟိုဟိုမှာဖြစ်မှာပါတိမှာပါနော်အနက်ထွက်လာတာလေအဲ့လိုလေအနက်အဲမလက်ဘူးနော်မလက်ဘူးချို့ချို့လေဟိုအုပ်ကမီးပြက်လိုက်လာလိုက်ဖြစ်နေတဲ့အချိန်မှာရေခဲတက်တာတွေမှာထားလာဟိုကဖြစ်သွားပြီဆိုလို့ရှိရင်ဟိုဘလိုဖော်မလဲအနံ့ကလေးဟိုအောက်တူတူအနံ့ပါပြီလားအပားရပုတ်တဲ့အနံ့ထွက်လာရင်ဒီတဝိုင်းလုံးပြရဒီလိုတဝိုင်းလုံးပြရအဲ့အတွက်ကိုဒီမှာလက်ဆက်တဲ့အတွက်ကြောင့်အရွက်တွေရောအပားတွေရောအရန်လက်ဆက်တဲ့အတွက်ကြောင့်ချစ်လေးတို့ဘာမှမပူနဲ့ဘိုင်းနာလားဘိုင်းအောင်လားကလေးတွေအတွက်လည်းဘာမှမပူပါနဲ့နောက်ရောက်ပြီးတော့သုံးဆောင်မားလို့ရွှေလက်ရရနေပြဖိတ်တော်ပါလေရှင်ဘယ်နည်းဆာဆာအဲ့စီရလားဟုတ်ပါလေရှင်ဘယ်အချိန်ဆာဆာချစ်ကလေးတို့လာလိုက်တော့ငားရက်တည်းရှိသေးတယ်ဖွင့်တာအဲ့ဒီတော့အတန်းကြားပြီးလာလိုက်တာကျွန်တော်ချက်ချင်းပြေးလာလိုက်တာတကယ်တော့ကွဘယ်လိုခေါ်မလဲကွာသူ့ရဲ့ wifi ကဟို emo ခမ်းမပါပါညာအဲ့လိုမျိုးမလို့ရသေးဘူးပေါ့ဆက်ဆက်ပြီးဖွင့်လာဆိုတော့လေ28 wifi လောက်ရှိတယ်ကွာလာစမ်းပါဦးနော် wifi အများကြီးကို28 wifi ကိုတဝိုင်းတဝိုင်းဟုတ်လေအဲ့လိုမျိုးဒီသားစုလိုက်ပါလေဒီတော့ wifi လူကြရတယ်မလို့ဘူးကြာတယ်28 wifi တော့တော်တော်များတယ်ကွာဟုတ်တယ်ခုနကဒီကောင်မိတ်ဆက်ပေးလိုက်သေးတယ်လေဒီလိုဆိုအေးစိတ်တော့အေးစိတ်လိုက်ယူရမယ်အေးလေးရောအေးလေးရောတောက်ကြည့်ရအောင်ဒီကြည့်လိုက်ဒီကြည့်ကကွာလို့လိုက်တော့မိကြီးဆင်းနေတယ်အရွက်မိုက်တယ်ဒီလားအရွက်ကောဟိုဘယ်လိုခေါ်မလဲအသားတွေရောလက်ဆက်တဲ့အတွက်ကြောင့်မို့လို့အရွက်မိုက်တယ်အရွက်မိုက်သူ့ရဲ့လက်ဆက်မှုရေကျွန်တော်ဒီကရလာချင်းမို့လို့တောင်းပြီးပေါင်းသွားတာနောက်တစ်ခုကပါတယ်ဒီလားဟော့ပေါ့ပါလေချစ်တို့မှကြည့်လိုက်အချီဒီကောင်ဟာအချီဆက်နေမိုက်အဲဟော့ပေါ့ဆိုင်ကပေါင်းတော့ပေါင်းတယ်သူ့လားကိုယ်စားမယ်အချီရလေချင်းဆက်နေမှကြည့်လိုက်ဟော့ပေါ့ချီမှချီမှအများကြီးဗျာဒီမှာတခါလေးကြားလိုက်ပဲဒီမှာမျိုးစုံနေတာလေအချင်းဆက်လာမလားပါလားကိုတိုင်းလည်းဆက်လို့ရတယ်တကယ်ကိုတကယ်လို့မကြည့်တဲ့ကျေလုပ်ပြီးသားပေါ့နော်ဆက်ပေးပါဦးအဲအရင်လေးထည့်လိုက်တာဒါအဆက်ဒါအဆက်ဒါအချို့ဒါပြီးတာရဦးမလေးအဲအဲ့နေပြီးတော့ဒီရလေးကိုလည်းလိုက်ရလို့ပါအဲတော့ဆက်ဆက်ကြောက်တယ်နော်ကိုယ်လည်းအစားတောက်ကတောင်းရလဲအဲမီးဝကြကြောက်တယ်။ဒီတော့ဒီကတော့ကျွန်တော်တို့အရင်ဆုံးဒါမူကထာနေအဟောပေါ်ရေးစားပြမယ်ပြီးရင်ဘာပြီးယူဆက်လာမယ်နော်။ကဲ။ဘယ်ကနေလဲ။ဟုတ်ကဲ့။အော်လည်းညာကြီးလို့ညာကြီးလို့။ဒါချို့။အစားမယ်တော့ချစ်ပေါင်းကြညာတော့ပို့စားပြပါလို့။ဟုတ်လား။ဒါလည်းတော့ချက်ချင်းလာခဲ့လေ။ဆိုင်နေလာခဲ့လေ။မကေးလာခဲ့တော့လာခဲ့လာခဲ့တကယ်ကြီးတော့မပြောဘူးမကေးအဲ့မှာဖုန်းနံပါတ်ကိုချထားပေးလို့အဲ့ဒါလေးကိုဖုန်းဆက်လိုက်အဲ့ကျွန်မတို့ကပြင်ဒီဝင်းရဲ့ live မှာပြည့်ပြီးတော့
ဟိုပါဖြစ်တာပါစားကျင်တာပါအဲ့ဒါကြောင့်မို့လို့ကျမတို့3ယောက်စားအဲ့ဒါဒါမှမဟုတ်5ယောက်စားတဝိုင်းလေးခြံသားပေးပါရှင်ဖုံးကြိုဆွဲလိုက်ကျဆက်လိုက်အဲ့ပတ်အဲ့ဒါဒီကုန်းထဲလို့ဟုတ်အားချက်ပြတာအားချက်ပြတာဟုတ်ပြီဟာအမှုပါဟာအမှုပါဟာဥမထဲလာလားဟုတ်ဟာဒါပြဟာအမှုပါရှင်ပါလေဟာအချိုပါချစ်တို့ပြတာဒါအချိုကံဒါအဆက်ကံဒီမှာဆိုနေချက်မဲတွေချက်မဲတွေဒီမှာဆိုချက်မဲတွေစုံမဲဒါမဲเออยัดป่ะไปจ้ะยาไปไลน์เนี่ยแหละติ๊ดๆๆๆเนี่ยฉิกเลิโลยีไลน์เลิเนี่ยแหละติ๊ดๆๆๆเนี่ยตรงอ่ะเออยาไปแชร์แชร์ฉิกเลิโลลาซ้าไลน์เนาะชวยเล่ยาหมัดทาไปเนาะเมียอุกกะลาป้าไปวีบากีลำมาจีปอมาရှိပါတယ်ရှင်เนาะတကယ်ကားရမဲ့နေရာညာတဲ့အကုန်အပြည့်စုံရှိပါတယ်ဘာမှမပူပါနဲ့ကိုကလေးတွေခေါ်လာမယ်ဆိုရင်လည်း3နှစ်အဲ3ပေအောက်ဆိုလို့ရှိရင်ကလေးလို့သတ်မှတ်ပါတယ် free ပါခြင်း3ပေနဲ့4ပေခွဲရှိတဲ့ကလေးဆိုတော့လူကြီးမကြကလေးမကြဖြစ်တဲ့အတွက်ကြောင့်မို့လို့တပေါင်းပဲယူပါမယ်လူကြီးပိုင်းကိုတော့18000ယူပါမယ်ရှင်ဒါပေမဲ့စားတဲ့ဟိုဒီပစ္စည်းတွေနဲ့အစားအသောက်တွေနဲ့ကလေဘလို့နီးနဲ့မှလေဟိုတန်လုံးအားကြီးလို့လေဘာပြောမှန်းတော့မသိဘူးဘုံနေနော်တကယ်ကိုမိုက်ပါနော်မပြောမရှိနဲ့လာကြည့်လိုက်ဘုံနေပြီပြီးရင်ရှားပါလေဆိုတဲ့ဟာကြီးပဲပိုက်ခယူလို့ရှင်းပိုက်ချောင်းလေးလားအဲ့ဒါလေးပိုက်ခယူပိုက်ခယူလားအော်ဒီမှာပိုက်ခယူလေးရှိလားဟင်ချစ်ကလေးတွေမှာနော်ခယူဒါခယူပါရှင်ခယူနော်ဒါခယူဆက်လိုက်မယ်ခယူပါရှင်ခယူပါရှင်ချစ်တို့ကလေးဒါလေးယူလိုက်ပါလားချစ်ကလေးခယူပါနော်ဒါခယူလေးတွေထည့်လိုက်ပါပြီအဆက်ကံဒါအချိုကံအချိုကံပါရှင်ခယူလေးထက်လိုက်ပါပိုက်ချောင်းရေပွဲလေးလည်းလိုချင်တယ်ဒါကြက်မဲပါချစ်တို့ရေကြက်မဲပါနော်ဒါကြက်မဲပါအချိုကံလည်းကိုထည့်ပါမယ်အနေနဲ့နေဒီလိုရင်ဒီလိုရင်ရမဟုတ်စိုက်လိုက်အဲဟုတ်ပြီဒါလေးကကြက်မဲပါရှင်ဒါလေးကအဆက်ကံလည်းထည့်လိုက်ပါပြီဒါကြက်မဲပါနော်ချစ်ကလေးကဲချစ်လေးတို့တကယ်ကိုအရန်ရှားပါတော့ပိုက်ခယူလို့ခေါ်ပါတယ်ရှင်နောက်လေးနည်းနည်းဆုပ်ပေးပါစိုင်တိုင်းမှမရပိုက်ခယူတယ်ပိုက်ခယူထည့်လိုက်ပါမယ်နောက်ပြီးအားလုံးဝိုင်းစားကြမယ်နော်ပိုက်ခယူပါပိုက်ခယူပါအဲ့ပိုက်ခယူနော်ချစ်လေးတို့ရပြီဒီအားလေးဒါထားလိုက်အောင်အော်ရေပွဲချစ်လေးတို့လက်ဆက်တော့ရေပွဲကန်လိုက်ကြီးကိုရှိတာဒီဆိုင်ရဲ့ထူကြချက်မှာအရန်နာမည်ရတာဒီဟာရေပွဲကရေပွဲကနော်တောင်မရဘူးအကောင်လေးတွေကိုညီးနေတာပဲဟိုပါပေါ့ရေပွဲသားပေါက်ပေါ့နော်ပြောရမယ်ဆိုရင်ဒါအချိုကံမှာဒီကျဲနည်းနည်းအဲထည့်လိုက်ပြီကဲဒါလေးခဏထားလိုက်ပါချစ်လေးတို့နော်အချိုကံအဆက်ကံရမယ်မာလာရမယ်တုံရန်ရမယ်ရှင်တုံရန်ရပါမယ်ဒါပါလဲအဲကဲချက်စင်ချစ်ကလေးဒီဆိုင်မှာထူးကြတာနော်ကြက်စင်သားဒီပြည့်ဆိုင်နေမှာမရဘူးဒီမှာကြက်စင်သားရတယ်နူးညံ့နေရပဲကြက်ထုတ်နဲ့ဒါကြက်စင်သားကြက်စင်သားထဲ့မယ်မှတ်သားနော်မြောက်ဥက္ကလာပကြမဲရောကြက်စင်ရောနောက်ပြီးတော့ပိုက်ခူးတွေရောရှင်သားအော်ခနမ်းမဲခနမ်းမဲအသေးလေးတွေလည်းရှိတယ်ကဲဒီမှာချစ်လေးတို့ကြည့်လိုက်တော့ဒါကြက်စင်သားကြက်စင်သားโอเคပြီးတော့လေခယူးတွေပါဆိုလို့ချင်တယ်ကျွန်တော်တို့ကိုယ်တိုင်လုံးအောင်ပါဆိုလို့လုပ်ပြီးသားပဲရှင်လက်ဆက်စားအော်ယုံသားကဲချစ်လို့စားရဲရင်ပြောတာနော်စားရဲရင်ပြောတာယုံသားပါရှိတယ်တကယ်နော်ဒီဆိုင်မှာအခုထူးထူးခြားခြားတီကုန်းမိတ်ဆက်ပေးတာယုံသားနော်ဒါယုံသားလားနော်ဒါယုံသားနော်ဒါယုံသားခုနကြက်စင်သားကြက်မဲသားနောက်တစ်ခါပိုက်ခယူးနောက်ပြီးတော့ရေပွဲကောင်အရန်ထူးကြပြီးတော့အရန်စမ်းပြသောအစားအသောက်တွေဒီဆိုင်မှာအကုန်ရှိတယ်လူကြီးတယောက်ကမှ 18,000 ပဲရှိတယ်ရှယ်တန်တာကွာပြီးရင်အေးရ9မျိုးကိုတောက်ချင်တဲ့လောက်တော့ရေခဲမုံကလည်းစားချင်တဲ့လောက်စားရေခဲမုံဒီထိုင်းရနေလားဟုတ်တယ်နော်အေးရ6မျိုးတောင်ရှိတယ်ယုံသားယုံသားထည့်လိုက်မယ်နော်ချစ်လေးဒီကုန်းကအမဲသားမစားတဲ့အတွက်ကြောင့်မို့ဒီကုန်းကအမဲသားကိုဒီထဲမထည့်တော့တာနော်အမဲသားလည်းရှိပါတယ်ရှင်အမဲသားလည်းရှိပါတယ်နော်ဆက်ပါ
ဒါဆယ်မင်ဘိုက်သားပါရှင်ဒါဆယ်မင်ဘိုက်သားပါဒါဆယ်မင်ဘိုက်သားပါရှင်ဒါဆယ်မင်မဟုတ်ဘူးထင်တယ်ဒါကင်းမွန်နဲ့ဆယ်မွန်နဲ့ကင်းမွန်နဲ့ဆယ်မွန်နဲ့မွန်းနမွန်မွန်းနမွန်ပေါ့ဟိတ်ချင်းနဲ့ဘိုက်သားဟုတ်ကဲ့ဒီမှာဆယ်မွန်ဘိုက်သားပါရှင်ဒါဆယ်မွန်ဘိုက်သားပါအမလေးပေါ့မလိုက်ချင်းမလိုက်ချင်းဆယ်မန်ဘိုက်သားပါရှင်အစုံစားတောင်းတော်လေးကိုလည်းအစုံစားဟုတ်ပါလေရှင်မလေးတမျိုးချင်းမယူဘူးချစ်ကလေးတို့ဒီကောင်ကလေဒီကောင်ကိုယ်တိုင်စားကြည့်ပြီးတန်လို့ချစ်လေးတို့မိတ်ဆက်ပေးတာဟုတ်ကဲ့ပါရှင်စိုးသက်ထွန်းရင်စိုးသက်ထွန်းရင်ဆိုင်လေးစာလေးပြောပေးပါမယ်ရှင်စိုးသက်ထွန်းရင်ဟုတ်အားရအပေါ်တာချစ်လေးတို့ရေလေးစာလေးထပ်ပြောပါမယ်ရန်ကုန်မြို့မြောက်ဥက္ကလာပမြို့နယ်ဝေပါကြီးလမ်းမှာမှာရှိပါတယ်ဝေပါကြီးအမှတ်က369ပါခင်ဗျအမှတ်က369ပါရှင့်ဝေပါကြီးလမ်းမကြီးမှာရှိပါတယ်ကားပတ်ကဲအတွက်ကလည်းချစ်လေးတို့ဘာမှမပူနဲ့ဘာမှမပူနဲ့မနေ့17နာရီရနေ့ည9နာရီထိပါရှင်ဟုတ်ပါတယ်မနေ့17နာရီည9နာရီထိပါအဝစာလူကြီးတယောက်ကို18000ပါရှင့်18000ပါ4ပေနဲ့3ပေဈာကို10000ပဲယူတယ်ဟုတ်မယ်နော်3ပေနဲ့အောက်free ကလေးတွေကို free ကလေးတွေအကုန်လုံး free တိုက်တော့စားတိုက်တော့စားနော်ရေခဲမုံနေစားအေးတွေတောက်အကင်လေးရတယ်အကင်လေးရတော့ဥလားအကင်လေးပြလိုက်ပါနော်ခိုင်ခိုင်လေးစားကြလိုက်တာတဲ့ဒီကအကင်လေးလားအစိုးကင်လိုက်ပါမယ်နော်ချစ်လေးတို့ဒါဟိုဟော့ပေါ်မလို့ဟောပါဖြစ်အကင်လေးရတယ်နော်ချစ်ဒီမှာထူကြတာဗျာကျွန်တော်တို့ဟော့ပေါ်ဘာဘီကျူးအာပြီးလို့ရှိရင်မူကထအသုံးမျိုးတောင်ရတယ်ဗျာဟုတ်တယ်โอ้บะทุงอัจฉิกินนี่แล้วย่าบาเลยเนาะถ้าเหรอเอตะเมียเกไล่ไปเกมาจ่าละเตียวโกเนี่ยเจ้าเราซา10,000นะဟုတ်ပါတယ်ရှင်เตียวโกอวะซาบาเนาะไอ้อย่างเนี่ยเช่นอันนี้3นาทีติติไปได้เปีย3นาทีมา3นาทีปอเนาะโกจ่ายแต่ဥษาเลโก3นาทีติติดีสะบวยมาทายซาลุย่าบาเลยသုံးနာရီပါရှင်ပါခင်ဗျာသုံးနာရီပြီးတော့ပါတယ်သုံးနာရီတွင်မှာကိုကြိုက်တဲ့ဟာကိုကိုကြိုက်တယ်လို့အယူချက်ပြီးတော့စားသုံးလို့ရပါတယ်ချစ်ကလေးတို့ဒီတဝိုင်းယူလိုက်တယ်ကွာဒီသားစုလိုက်လားသုံးနာရီစားချစ်ကလေးတို့သုံးနာရီမကြပါဘူးဟဲ့ကျမတို့ရောက်တာနဲ့ဘတ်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 ယူပြီးတော့ဒီဟင်းရီအိုးတွေဒီလိုကင်နာတွေရတယ်အလုံးစုံမှာနာရီဝက်တော်တွင်ဆိုရင်ဘိုက်တရားပြည့်ပေါ့နော်အဲ့တော့ရေခဲမုံလေးစားတာနဲ့ကိုအပေါင်းသိန်းနေနဲ့စကားပြောတာနဲ့ဘာညာလဲဆိုတော့၃နာရီပြည့်သွားမှာပဲတဝိုင်းကိုသူတို့ကဒီလိုအိုးလာချပြီးတော့မီးတောက်ကနေဆိုဖွင့်လိုက်တာနဲ့အချိန်သတ်မှတ်တယ်အဲ့ဒါ၃နာရီเนาะချစ်နော်၃နာရီပါရှင့်အကင်လေးရပါတယ်เนาะချစ်လေးခုနကပြထားတယ်เนาะအကင်လေးရပါတယ်ဟော့ပေါ့လည်းရပါတယ်ဟော့ပေါ့က၄မျိုးရပါတယ်မနေ့၁၇နာရီရနေပြီးတော့ညနေည၉နာရီထိရပါတယ်เนาะအမလေးတပြော်ကြီးလာစားစားမှမနေ့ပဲစားစားညပဲစားစားတဝိုင်းကို3နာရီအချိန်ကတ်မှတ်ကတ်တက်ထားပါလေနော်ကန်နေရှင်းလို့ရလားတဲ့ကဲအဲ့ဒါတော့ပြောတတ်ဘူးပြေးပြေးဝေးပြေးပါကန်နေရှင်းကန်နေရှင်းလို့ရလားတဲ့ဟောရပါတယ်တဲ့ရပါတယ်တဲ့ဒီမှာဆိုင်မရှင်တွေကပြောနေပါတယ်နော်ပြောနေပါတယ်ရှင်ကဲငါသားလေးစားလေစားကြမှာဆယ်ပဲနော်တို့အချင်းရလဲမျိုးစုံတော့ကိုယ့်ဘာကိုလဲဆက်လို့ရတယ်တကယ်အဆက်ရတယ်အချိုရတယ်ပြောပါကေပေးနေလဲရပါတယ်ကတ်နေလဲရပါတယ်ရှင်လာစားတဲ့လူတွေနော်အတော့ငွေသားရှင်းမှမဟုတ်ပါဘူးရှင်ကေပေးနေလဲရပါတယ်ကတ်နေလဲရပါတယ်ချစ်ကလေးတို့စိတ်တိုင်းကြဖြစ်စေရမယ်ကွာဒီကောအာမခံတယ်လာစားကြည့်လိုက်လာစားတော့မှအဲဟုတ်ပါလားရှားပါတော့အစားအသောက်တွေလည်းရပါလားဒီအားတွေဆိုတချို့တကယ်စားနိုင်တာနော်တချို့တကယ်စားနိုင်ဒီကောတော့ဒါအမှန်တိုင်းပြောရင်အဲဟိုနည်းနည်းမစားနိုင်တာဒီကောတော့ကနန်းမရဘူးလားကနန်းရပါလေရှင်ကနန်းကလေဟိုပါပေါ့ပြပါအောင်ကနန်းဥမာကျွန်တော်ရိုးရိုးကနန်းရောပြကနန်းမဲပါပါကနန်းမဲရတယ်ကွာဒီလိုမျိုးကနန်းလေးတွေရတယ်ချစ်ကလေးတွေမှာတွေ့လားဟိုလိုမျိုးကနန်းကြီးဒီလောက်လောက်အကြီးတဲ့ကနန်းမျိုးကြီးတွေတော့မရဘူးဒါဟော့ပေါ့ဟော့ပေါ့စားလို့ရမယ်သူ့ဆိုင်ဒါသုံးလုံးကနန်းလို့ခေါ်တယ်တဲ့အသုံးလုံးကနန်းရမယ်ကနန်းမဲရမယ်နော်နော်အဲ့လားဒီရပါမယ်ရှင်ဒါလေးစားလေအော်ဟုတ်ကဲ့ပါရှင် तू ကနေ့အလိုက်ကိုအစားတောက်ပြထက်ထက်တိုးတာဖုန်ကြီးကနန်းဆိုတာကရပါလေဒါပေမဲ့အကြီးကြီးလေအကြီးချစ်ကလေးလို့ပြောတဲ့အစား तू ကဒီနေ့ပဲပြတ်တာက
น้องนี่สุดลำว่ามาเราวมาเราวเนาะเนาะยาเลยยาเลยพวกนี้กันแน่เนี่ยยาบาดเลยพี่ลูกกันแน่เลยเลยชีบาดเลยชิยาเลยชิกลูกลูกมาซ้าจีว่าเฮ้ชาบาดอยู่จังหวะนี้เนี่ยมันตีลีไปละจิจิละตีลีไปละจิจิละตีจิจิละตีลีได้ลีก็ไม่ได้ตัวอะไรเกณฑ์ในบาร์เรียวเลยเนาะเป็นอะไรตมีเลียอะไรเกณฑ์เป็นอะไรตัวกูกูได้เนี่ยมันก็เกณฑ์ในบาร์ปาร์ลาลูกว่าฮอปปากูเล่าเนี่ยรู้สิตมีเลียน่าบีก็เกณฑ์เป็นอะไรตัวใช่ไหมล่ะลาลามูเอลามันจีก็ยี่โอเคภาษีมันลาลามูเอลาเก็บไปเนาะที่คุณรู้สวยเนี่ยบีงานเยอะเป็นสิ่งเดียวเนาะชิลิโร่งานเยอะเป็นสิ่งเดียวตัวพูดเนาะอเมริกาต้องดูสุดเดียวแล้วสักแบบยอมเนี่ยเนาะอาจารย์ไม่ยอมจีที่คุณเราชัดเจนบีละชัดเจนบีสิ่งเดียวชัดเจนบีละก็จะทำตัวของใจเจ๋เลยขั้นนี้คือมาบุพี่คนอะไรเลยกูกูเลยสร้างจีกูกูเลยตัวจีเด็กก็สมาดีอาศัยเดียวชอบยาลูยาโรมาที่คนอื่นเขาหน้ามาเขาไม่แน่ใจแต่เขาเนี่ยเขาเนี่ยจ้าหรอดูพี่เขาไหมที่คนไม่พี่เขาไหมเขาได้ไหมล่ะเนาะตาลิ้วสวยตาลิ้วสวยดูปีนี้สมาดีกว่าเนี่ยเอามาเลี้ยงลูกไม่เอาไอ้หรอตาจีเลยซาต้าวเด็กเกมมันกันยังล่ะซาต้าวเด็กเกมลักษณะยังล่ะเนาะเด็กเกมเขายังล่ะอันนี้เดียวตัวเด็กเกมลูกกาล่ะเนี่ยเลยเนี่ยเนมิ้งเคเขาแก่เมืองลาบาชินคุณเนมิ้งเคยังอุกลาปามายังงมยูเนาะยังงมยูยังอุกลาปาเวบากิลามาอีกประมาณสิบาทเลยอเมริกาต้องว่าช่องเซ็คของมาคุณยังอเมริกาต้องว่าช่องเซ็คของมาชินแต่มาอุตามินยาวมาลาบิอัสเซนีบาทเลยเอียเลยคนนั้นมีโอบาสิเอียเลยคนนั้นมีโอบาสยี่แกมีว่าช่างมีโอช่างมีเนาะยี่แกมีว่าลงว่าทายาเนี่ยมาพาร์ลาเนาะชิดูดีอันเนี่ยมาฮอบุเนาะทายาเนี่ยพี่เออเดี๋ยวจะนั่นน่ะมาพี่เออมายี่แกมีช่างมีโอสิบาทเลยสิใจตาซะใจตาซะใจตาเราดีซะทำไมหนูเรียกป่าไม่ป่าเราเข้าสวยจอดีป่าไหมมาลาเซียก็ว่าเลยป่าดีเลยยาวมือจ่อเป๊ะเลยเกสานายเนี่ยดูราชาบ้าเฮ้ราชาบ้าอ๋ออีแต่นาทูโอเคป่ะใช่อีแต่นาทูยังกูรักเลยส่งอ่ะทั้งหมดเลยอ่ะอีแต่นาทูยังชิ้นสุดท้ายที่มาเลยน้องเด็กทักทักพี่เออรักเก็บอะไรพี่ก็มาเลยใช่เนี่ยเป็นลาบีกูมาตีดีกว่าเยอะอ๋อโอเคป่ะใช่แม่ไปดูเลยแท้ป่ะพี่จะส่งอ่ะแท้เนี่ยตู่อ๋อแท้เนี่ยตู่ยังโอเคป่ะใช่เนี่ยเป็นลาแกเนาะเนี่ยเป็นลาแกเนาะไอ้มาพงลี่จูเซ่เลยยากเลยเนาะจนเราพี่แต่วายมาเป็นยาวายในลูเจมาเลยสู้จูเซ่ทารอวายนี่ฉันทารุยาลาปกเว้ยเนาะเนาะหลังแกบีบาจีจุนยาอีเจมาเลยใช่ใช่ยาเด็ดเซนเนี่ยที่คนตาลีบีก็เฮ้ยเด็ดยายูยาเด็ดเซนยูยาเด็ดเซนยี่ยาขมาตัวเจน่าใช่จะมาตาบ้าใช่ยามาว่าเราคนเนี่ยเลเบลเอาไปทายเนียนเปล่าล่ะได้ไม่กว่าได้ไม่กว่าอ๋อเฮมันละฮะล่ะเฮมันยี่ตมีเล่ลากแก่ตมีเล่เนาะกูได้ยังเอาญาติเลยกูนายสุดยอดเลยดิคนนั้นนี่จะงานเป็นสิทธิ์เลยเฮ้ยที่มาอยากมาสร้างนี่ไหมลากแก่ไรดอกเฮ้ยมากูยังกูลาดีเลยกูมีตัวยังไปลากแก่ไรดอกแก่ลาไรดอกกูมีตัวใหญ่กูมีตัวใหญ่ขาดเลยแต่เราเลยเนี่ยมันเป็นลาซ่าเมย์ดีกว่าอ๋อติ๊ดติดติดติดเอาเองติดติดเอาเองดูจีออกมาตะเต้าชิดเท่าเนี่ยเนาะตะมีเลยตะเต้าชิดเท่าเนี่ยบาดเจ็บตะมีเออคนน่ะที่ก็ไม่เสียไปได้เลยตะมีมาจ้าไรลูกพี่เลยเนาะอันนี้ไอ้เบ้ตะมีชาชาป้าป้ายงน้าบาดเลยช่วยจ้าเราจงน้ามาใส่โอเคยาเลยเจ็บเมย์ตาบาดเลยเนาะชิคกี้พายเจ็บเมย์ตาบาดเจ็บเส้นน้าบาดเลยเอซันเนี่ยแต่มาเลยอันนี้มาใส่หน่อยเราขัดเด็ดดูเฮ้ยป้ามาเอซันตูไลด้าตูไลด้าที่คนน่ะตะเกียร์ตะเกียร์ที่คนน่ะไอ้ยังซ่าจะน่ะตีละไอ้ยังซ่าจะน่ะจะมาดูว่ายังซาไลเนี่ยที่เราฮอปปอร์ตะขาซาบีก็รู้สึกเลยบิ้งสุดแต่ด่าเลยใครไม่ไม่ยาวทีนี้เราสวยไล่ตัวไหมเอาตัวกว่ากะลิสินี่เองเว้นอ่ะฟรีเลยกะลิสินี่เองเว้นอ่ะฟรีไปที่มาลูจีลูจียังก็ชอบไปนั่งนี่แหละมันนุ่มมันลูแฮบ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 เลยลาซาดูระกาจิ้มไหมมันนุ่มมันนุ่มหมดแล้วจะนอนยังมาเลยจะนอนมาเออพี่ตาโกโก้ยอ๋อยี่บัวป่าเลยนี่นี่นี่ตู้เลยเล่นเล่นสั้นๆเลยนี่ตู้เองนี่ตู้เลยตาเลยที่มาเจียนยี่บัวป่าใช่อะไรกันที่คนนู้นที่พอมาเต้นหาอยู่ละเดี๋ยวหามูลุเนาะการไล่จิ้วสิละที่คนน่ะไล่เลยปีตัวมีโซลูชันตาเลยตาเลยสั่นเลยเปลี่ยนจิ้วละที่คนไอ้มาอกงไม่เสียไปละตัวการไล่การไล่การไล่กูยี่แกรีเนี่ยทาร่าตุ้มยาเรื่องหูการพิจิลีเนาะโอ้ฮอเต้ฮอเต้ป่าเลยดูละไอ้ลมยูฮานเนี่ยทาร่าหมดตัวการไล่จิ้วทาร่าเออมีอย่างว่าพี่ตานะมีอย่างเช่นเด็ก
အဲဟိုပါဖြစ်လို့လားရေဘွဲပါတယ်နော်တတတရေတူတူတူရလားနော်နေတူလားကဲချစ်ဒီကောနဲ့စနိုးစနိုးကွင်းရေနာမည်လေးခေါ်ပေးပါတယ်သမီးလေးစနိုးစနိုးကွင်းရေဟုတ်ကဲ့မင်္ဂလာပါနော်ကဲချစ်တဲ့သူတွေအားလုံးလိပ်စာလေးနဲ့ထပ်ပြီးတော့မိတ်ဆက်ပေးပါဦးမယ်ရှင်မြောက်ဥက္ကလာပမြို့နယ်ရန်ကုန်မြို့မှာနော်ချစ်လေးတို့မြောက်ဥက္ကလာပမြို့နယ်ဝေပါကြီးလမ်းမကြီးပေါ်မှာအမှတ်ကလေးရောဒါ369ပါခင်ဗျာ369ပါရှင်ကဲချစ်လေးတို့ကားနဲ့လာရင်လည်းဘာမှမပူနဲ့နော်ချစ်လေးတို့ကားပတ်ကင်အတွက်ကိုရှေ့မှာအကျယ်ကြီးရှိတယ်နောက်တစ်ခါဝိုင်းရလည်း28ဝိုင်းတော့ရှိရဲ့ရှင်စားပြီးပြီတကယ်ကောင်းပြီတကယ်ကောင်းဝေဖုံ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 းဖုံးနိုင်ဖုံးတယ်နော်ဝေဖုံးနိုင်ရင်မင်္ဂလာပါရှင်ဒါလေးရေစားပြီးပြီအရန်ကောင်းတယ်တန်နဲ့တန်နဲ့နော်ဒါလေးနော်တကယ်အဝစားဒါလေးလိုကြောင့်ဒါလေးဆိုပို့စားနိုင်တယ်ကွာစားစားမှာပဝဲတဲ့ဟာပဝဲဆယ်လုံးကဒီမှာတကယ်ပဝဲရမှာရေပဝဲစားလို့ရလားအရတာဗောဒီမှာနိစင်ပေါ်မှာတင်ထားတဲ့ဟာမူကထဟော့ပေါ့ဘာဘီကျူးသမင်းကြောခောက်ဆွဲကြောဟလာဘာလာရှန်ကိုအေးရ9မျိုးနောက်တစ်ခါရေခဲမုံက6မျိုးရှင်တို့ပိုက်ထဲကိုသွတ်နိုင်တယ်လို့လားသွတ်ရှယ်ပဲ18000နဲ့တယ်လို့ဆွဲတာအခုလာခြင်းလိုက်တာလေပို့မဲ့သူမရှိဘူးဟဲ့ဟိုဟာလေးနဲ့လာလိုက်ပြီဟိုဟာတင်ငားလာခဲ့ဆိုင်ကယ်ပဲဖြစ်ဖြစ်တုတ်တုတ်ပဲဖြစ်ဖြစ်တက္ကစီလေးပဲဖြစ်ဖြစ်9နာရီတိဖွင့်မှာသမီးလေးလာခဲ့လိုက်တော့မိသေးတယ်မိသေးတယ်မိသေးဟိုဘက်လေးချပေးပါမိသေးတယ်အခုလာတော့မိသေးတယ်အဲအခုဆိုရင်တော့မှာရောက်တော့လာဖွင့်ပေးပါအောင်တဲ့ရောက်တော့လာဖွင့်ပေးပါအောင်တဲ့ထတ်ချက်ပါမယ်ရှင့်เนาะကျမတို့ကဒါဖွင့်တာ9ရက်ပဲရှိသေးတယ်9ရက်အတော်တည်းမှာအရန်ကိုဟို customer တွေရဲ့ feedback ပေးတာတွေကအရန်ကိုမိုက်နေတာဒီလားဟာအဲ့ဒီမှာဘာအကျိုက်ဆုံးလဲမေးလိုက်ရေဘွဲကဟုတ်တယ်တချို့ဆိုရင်နှက်ကြက်စင်သားကြက်စင်သားတချို့ဆိုင်နေမှာမရှိဘူးเนาะကြက်စင်သားကြက်မဲသားယုံသားမန္တလေးမှာလည်းဇာကြီးတဲ့မန္တလေးမှာတော့မရှိသေးဘူးเนาะဒါပဲရှိသေးတာเนาะဟုတ်ကဲ့ရွှေလက်ရဆိုင်ကလေအခုမှပထမဦးဆုံးစဖွင့်လာရှင်ကျမတို့ဒီတက်မကဒီတက်မကအောင်မြင်လာတဲ့ချိန်ကြာလို့ရှင်ကျမတို့အမျိုးမျိုးအနေနဲ့အတိုင်းမှာဆိုင်ရွဲတွေဖွင့်လာအောင်ကျမတို့ကြိုးစားပါမယ်ရှင်ကြိုးစားပါမယ်ရှင်တကယ်လေးရအရာကောင်းတော့အရေးတောက်တာလည်းတော်တော်မိုက်တာကြီးလည်းမိုက်တယ်ကန်နေတော့ပြည့်နေကန်နေတော့ပြည့်နေပြီလောဘလည်းကြီးပြီးတော့လူစားတာလေဟုတ်တယ်တကယ်ကောင်းပါအလာပဲတတ်တက်လုပ်ပေးထားတာโอเคကဲချစ်လေးတို့ဒီကုန်းတခုလေးမိတ်ဆက်ပေးကြပါလို့ရှင်မျိုးသူရမျိုးသူရရေမင်္ဂလာပါရှင်ဒီကုန်းတို့အခုဒီဆိုင်ကလေလူမျိုးမရွေးဘာသာမရွေးသုံးဆောင်နိုင်အောင်လို့အားလုံးစီစဉ်ထားပါတယ်အဲ့မှာကြက်တွေပါမယ်ကြက်စင်သားပါမယ်အဲကြက်တောင်ပိုင်းတွေပါမယ်ဆိုတော့အရာရာအားလုံးမှာဟိုဝတ်သားစားတဲ့လူတကယ်နာပေါ့ကွာတကယ်လို့ဝတ်သားမစားတဲ့လူမျိုးများအတွက်ဆိုလို့ရှိရင်ဒီကုန်းတော့ဒီဆိုင်ဒီတီးသန့်လောက်ထားပေးတာပါရှင်လူမျိုးမရေးဘာသာမရေးစားသုံးနိုင်အောင်လို့ဒီကုန်းတော့တီးသန့်ပင်နေစားချက်ဆိုရင်လည်းဟောနော်လူမျိုးမရေးဘာသာမရေးစားလို့ရအောင်လို့လောက်ထားပေးတာပါရှင်စိတ်ချယုံကြည်စွာနဲ့သုံးဆောင်လို့ရပါတယ်အဲ့ဒါတကယ်ဟိုပါနော်ဒီဆိုင်ရဲ့အားသာချက်ပါရှင်အားသာချက်ပါနော်လာခဲ့ပါရှင်စိတ်ချယုံကြည်စွာနဲ့လာခဲ့ပေးပါနော်အေးဒါဝတ်သားမစားတဲ့သူတွေလည်းသူတွေလည်းတက်တက်ကိုလောက်ထားပေးလိုက်တယ်ကိုကိုစင်ပြီးတဲ့ဟာကိုရွေးချယ်လို့ဒါပေါ့ရွေးချယ်လို့ရတယ်အဲ့မှမှာစိတ်ထဲမှာထင့်နေမှာဆိုလို့ဒီကုန်းကပြောပြပေးတာလူမျိုးမရေးဘာသာမရေးသုံးဆောင်နိုင်အောင်လို့ဒီကုန်းတို့ဒီမှာအားလုံးကိုအကောင်တွေအကုန်လုံးစီစဉ်ပေးထားပါတယ်နော်ညာလို့ဝတ်သားမေးသားမစားတဲ့သူတွေဆိုလို့ရှိရင်တော့စက်သားရှိမယ်ပြီးရင်ဒါစီးဖူးတွေရှိမယ်ညာမစားလို့ရချောချောရေမင်္ဂလာပါမန္တလေးကနေပြီးတော့ချောချောရေပြန်ဆုံကြမယ်နော်ညီမလေးရေတိတ်ဇူးဇူးဆန်တိတ်ဇူးဇူးဆန်ရေမင်္ဂလာပါရှင်စားကျင်နေပြီဆိုအရောက်တာလှမ်းလာခဲ့လိုက်ပါတော့ဒီကုန်းတို့ကတော့ရောက်နေပြီရှင်ဒီကုန်းလိုက်ပိတ်လိုက်တော့အရန်စားတယ်ဟုတ်တယ်ဒီကုန်းလည်းဟော့ပေါ့အရန်ကြိုက်တာတော့တိလားဟော့ပေါ့အရန်ကြိုက်တာဒါပေမဲ့ပြောပြမယ်နော်အဲ့ဒီအရေတွေမှာလေစီရောက်ဝေ့ပြီးတော့တချို့ဆိုလေဘာခေါ်လဲဟိုအနှစ်တွေများတာလေမဟုတ်ဘူးနော်မဟုတ်ဘူးအချိုလဲအချိုအဆက်လဲအဆက်မို့လို့လုံးဝကွာအရသာလေကွက်တိပဲအကောင်မလောင်ထည့်လိုက်တော့ပိုကောင်းသွားအောင်အရွက်တွေထည့်လိုက်တော့ရောင်းကောင်းသွားအဲ့ဒါပါကြီးလေပါကြီးလေဟောသုံးနှစ်ပါအဲဒါကဒါကဝတ်သားသုံးတက်သားပါရှင်ဝတ်သားသုံးတက်သားမှာဝတ်သားစားတဲ့သူတွေအတွက်ပြောတာပါနော်အကင်စားဖို့အတွက်နော်အကင်ပန်းလေးကိုလည်းတစ်ချက်တော့ဝေ့လိုက်ပါလားအကင်ဆိုလာပြီးကိုကင်ယူရသေးလားတဲ့ဒါလေးကအကင်ပန်းပါရှင်ဒါလေးအကင်တာတာမိတ်ဆက်ပေးလိုက်အကင်ပန်းလေးဒါလေးကစားလိုက်နော်အစုံဒီမှာ
กินรู้ยามเลยต้องต้มยูยามเลยพ่อพ่อยามเลยบาร์บีคิวยามเลยหมูกระทะยามเลยต้มยูนึงกูใจแต่กูซาลูยามเลยกินเดช้าไซต์ดีสีเลยมีอะไรบ้างเลยทีเกมบุกดีอีดีซีฟู้ดดีสุดตัวลิสต์เลยยามมาตัวเราใส่เงินก็มีอะไรเนี่ยไปคิวดียามเลยชงน้าดีอ่ะพี่จะไม่ได้หรือจะเสร็จได้หรือตอนนี้ส่งเพื่อที่มาทุกอย่างเนี่ยเจ้าหน้าที่เอาเชิงซาบูดเอาไปคืออ่ะตอนนี้พี่ได้เลยโซ่ไปแล้วแต่เจ้าหน้าที่มาแล้วที่หามโมเป็นเนี่ยที่สร้างเชิงกูได้แต่ที่สร้างลูกพี่ได้โซ่สิ่งตัวแต่ยี่ปุ้ยอ่ะไม่ได้มาเลยเนี่ยแต่ว่าลุงว่ากูตุ้งยันเนี่ยมาดูเองเลยแต่ช่วยนี่มาตีมาแล้วคุณน่ารักจังวะเลยแต่ข้าแล้วด้วยเนี่ยต้องทรายจริงๆเลยลูกเขาแต่เราก็ไม่มีจริงเลยก็ตัวนี้ไม่ดีใช่ไหมลุงว่ากินไม่ได้เลยที่เลยยังพี่พูดเรื่องยาอีกกูใช้ยาตัวซ้ำเดี๋ยวเชียงดูแลตรงไหนพี่ได้ตรงนี้เอาคลีสุดจริงตรงฟรีตรงสอรี่ตรงนี้เอาส่วนฟรีตรงนี้ดีไปกว่าสุดจริงตรงตะต้องไม่พี่อ่ะไหมเชียงบัวยูเรียนี่ล่ะอ่ะเชียงบัวยูเรียนี่ล่ะเลยจ้ะตัดต่อเลี้ยงไม่ตัวอะไรอ่ะเจ้ามือเลยที่มาที่ไหนเดี๋ยวมาจ้ะตัดต่อเลี้ยงช่างว่าอากงตรงดูซ้ำยาตรงอะไรเชียงบัวเป็นยังไงอะไรตัวโตลีไม่ดีอืมทายาทายาได้ได้ละเลยเนาะตัวอาจารย์ตัวโตลีไม่ดีละทายาเนี่ยเดี๋ยวทายทายมาละยี่ปุ้ยก็เอามาจีละโอ้นั่นละสิสิตาตาเปลี่ยวไปตาที่มาตาเชลีตัวไหนละละจะเล่าว่าไปละผมมากันไอ้จีสีดีเลยคนละเนาะโอ้อาซาไปมาที่คนละกันแม่กูตัวรู้อยู่ยี่แกเนี่ยย้ายตาทายาเนี่ยมาละเนาะเชลีรู้ทายาเนี่ยยาวตาทายาเนี่ยมาละส่วนยี่แกมั่วเองดียี่ปุ้ยก็เองอาจารย์ก็เอาเลยอย่างนี้นี่ละนี่นี่ละน้องเฉลี่ยด้วยเนาะยันละสัตว์เดี๋ยวกว่าที่มาที่ว่าที่มาจีได้ที่ว่ายี่ปุ้ยเราสายเลยไม่ได้ละไม่สายละแต่ยูไลด์ก็จะสายอ่ะเออเปลี่ยนไปจากในนู้นเนี่ยเนี่ยตัวผมว่าการดูเด็กไม่ช่วยหรอกงั้นเนี่ยไปสายไหมสายเดี๋ยวมันนี่มาลาพ่นไปบ้างมันนี่มาลาพ่นไปบ้างโอเคป่ะใส่ไปเชื่อมเอาเลี้ยวเปลี่ยวไปไหมดีแต่มากระโดดเอาเมียเอาลูกไหมใส่เวทีทับพ่นไหมยังงูมาสูงสิ่งเนี่ยมีมีเนี่ยเนี่ยมาขวบยาวกระสุนตะชุบเนี่ยวิ่งได้สั่งยาวหนูน้องบางส่วนเนี่ยวิ่งได้เนาะวิ่งได้ยาวกระเนี่ยมาสีได้ลู่ได้ยาวทุกคนมาสีได้ลู่ได้แล้วตาเรียนนี่ว่าไปกว่าเสียมละใช่ไหมแกชิดด้วยจะมาด้วยอาตาจะเลี้ยวเปล่าไหมอกูด่าพ่อไหมพ่อไม่รู้เสียงนั่นเลยมันเอาแค่ไปใส่พ่อหมดจะมาด้วยลงนี่บาร์เลยเอาซีซันนี้ไปเนาะซีซันนี้บาร์ไปเนาะซีซันนี้ไปเนาะนั่นเลยมาบาร์เช่จริงไหมตัดตัวไม่ได้จริงจริงไม่ได้จริงฮอปปะมาเลยจริงยังดีกว่าส่วนเลยจริงเลี้ยวตีเนาะอกูไปดูเลยสโนว์สโนว์สโนว์กวินสโนว์สโนว์กวินยังไม่ได้ไอเดียยังไม่ดีอ่ะมีแต่ไม่กวนไม่บาร์เลยเนาะฮอปปอมาเชียร์อะไรดีกว่าแต่ช่วงเชียร์ไม่กล้าตัวที่คนก็ไรเลยคัสเตอร์มาลูกผู้เดชาใส่เนื้อตัวซ่าเลยเชียร์บาลูลาเลยไม่ตีอู้โรชูราลาหรือซาดาลามิวดิซิงอะบ่มินิเลโมโรเปียจันลาซาเมดีดีเอเจสุมยาอีติมาเลยเชียร์ดีดีเอลาเกนเนาะเปียลิจายลายาวตานันลาเกแต่ตาวชิตาวเนี่ยตมีแต่เงี้ยจีนี่ก็บาขอเกะกูมีตาซีรูบาขอเกะตรงนี้ตรงบีตรงบีเอาฟรีต้องไปเอาฟรีต้องไปเนี่ยเลี้ยไปกว่าตะเต้าแม่อยู่ไหมชิคลีตะเต้าแม่อยู่ไหมซาราลีซาราลีเลยยังปะไม่ยังไงหรอไอ้ห่าเราทุ่มตาเนี่ยหรอบางส่วนเราคลีสุดเรากูว่าพับไปเปรี้ยวๆฟรีซาร์เลยตัวลูจีสุดเราตุ๊กยำซาร์ไปเป็นไหมแต่ยี่ปุ้ยก็ยี่ปุ้ยก็หืมชิคลีมีมีเนี่ยอะไรมาพูดเนี่ยนะบอลูแต่คุณแต่เนี่ยมาพูดหน่อยไหมแต่เนี่ยมาพูดหน่อยไหมซีซั่นเลยมาไปงานสี่เดือนนี่อะไรมาไล่พ่วงมาอันนี้ไล่พ่วงหมดจนเราซีซั่นนี้ไปเลยแล้วซีเลซีซั่นอ่ะกูดีไซน์นำมาง่ายเลยไปซีซั่นเลยกว่าน่าสนุกคนละวันอ่ะพี่โอเคอ่ะพี่อ่ะพี่กูไปเรียนนี่เรียนอะไรไปเลยป่ะได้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 เลยเออสัตนาอีนี่เลยมันเนี่ยบอกนักธรรมศาสตร์ใหญ่บอกสัตนาอย่างนี้เนี่ยกูน่าจะชิคเลยเป็นเลยสามารถเอามันเลยอุ้งอุ้งแกนี่เอาเลยที่มาอันนี้ต้องเป็นเลยจ้ะที่มาอันนี้ต้องเป็นเลยจ้ะเนาะเป็นเลยจ้ะ
不送把买瓜，可能把买瓜。干么？毕竟啊，毕竟啊，真美。你讲名片的叶不为？嗯。叶不为熊呐？真美。哎，那不杰森呐，熊呐。喏，大阿妹大，我大，我大阿公喜嘞，我阿公阿公喜嘞，大妹妹他们杀嘞路啊，哎，这边搞杰森呐路，杰大路，熊呐路，阿拉是啥不？你看路我他们杀嘞路是路线嘞，这边嘛不熟呢，更难呢，那都看嘞，狗呢可有嘞，穿哪边啦喏？狗，那三路嘞路多路没啊？哎，这这也哪个吧？啥嘛弟弟来的？这车里地瓜的，今年里边进的，哪个你有？哪个你没有包瓜？明年哥哥啥了没？哈，今年要到，今年今年养女的，啊，没打出来，今年要到变三年里边的，就是，就是，哎，怎么那没不读吧？啊，不读吧，宝罗，为票就为票吧，哎，不然么的，今年都东要三六，到外面去拿杯吧，可能要三六，去拿杯吧，一路路看人家嘛，谁路给他们？你妈现在拿杯打过了？妈咪呀，让我你见面拉三面罗了，宝贝。给到这这在拉开来着，这个嘞，这个嘞拉开来着。你见面拉啥？先啊，哦，过百里水的么拉路，过百里水的就拉啥？人家过来么？图给点吗？喏，给拉家吧，这个这个丹龙路，这个嘞路丹龙路，丹龙路丹龙。哎，丢掉啥的？就要来，就来吧啦。哦，这要我不老来是喽，咱那东北要去来送 ，free， 东北你没比过是路线，得到。啊，那边过来才是多钱，叫六级别多一点，刚去到地方讲一遍。好吧嘞。大陆也得啊，面一边，啊，从东南一边来的，过江以后，再走路上，东南一边，看山的。七里路，几多弯瓜？过来把大米要拿的，大妈们俺要拿的。啥比较难？妈的嘞，钱没有钱。对哦，拿比较对没有，啊，也太比较没有，到可能不拿的，所以啥钱啥买卖。哎，你讲的东南就七里路，他们嘞东南就加把五块。哪一位？哪一？那哪一位？你懂哪一位？那哪一位？我把我自家里把里表家，哎，里头家，一个梦里啥家？这个嘞，一个梦啊，超牛喏！阿拉太阳骂他了。哪个股？我话，也不会搞，太阳里骂他了。这边本来啥的呀？咯，龙王股的个雪地的那几位，喏，骂他嘞，多讲不咯？啊，人垃圾多。十来月做嘞，没就十来月表弟吧？那做地工都多嘞，你压力哩？十来月。对吧？十来月的时候，垃圾比较，但新比较，养鸟谁他了？那进来，谁比垃圾呢？这个里头，过年家里也十来月啥的了呗？这个了，伢也不的，十来月的时候，哪里也你得打，哪里不打？对吧？就越带我进来，谁你啊？那进来，主要是暖你啊，里吧？好的。来来，试试。你好。我给他们洗吧，买的两件的洗的完了，然后就搬到那边。让我买的两件，拿来着。哪里里啥的边的？哪里啥的边的？我啥来没？他们等我抽出来看，尾巴给两把，一秒不拉把牛的马戏玩的呀。OK， 啥件都棉绒拿回来呢？棉绒拿回来的喏。我也不晓得，我那十块的，我那十块的，我工地，工地的哈，对吧？那十块的我。龙王我也比的。我把回家一来比啥路，哦来了，把我来股票啊，哎啊，哎别来来来吧，提供点没喏，啊股俺也别洗的嘞，伢来伢来不露脸出来点没，那提供了你要点么？打你嘞，哎那来。不生伢的，不找伢来得的，被打来马杀不给的。啊，给。钱钱。我给钱完。他六天了，这里为什么讲？他抽干，那不是，他拜拜吧，拜拜 Q 咕噜咕噜，拜 Q。哎，你嘛，马进拜 Q 拜 Q， 拜 Q 嘛，马进，哎，他拜 Q， 他呀打仗我直接拉死他了。嗯，初中初中的高二。你可能在忙的嘢，唔一当老咁大。即系你垃圾嚟吧？好垃圾公交啦，好垃圾好垃圾啊！啊，打机吗？打机吗？机咧又嚟咯，即系你阿妈十来元嘅沙煲砖。送钱翻垃圾就拿嚟，佢哋听边咩都唔知道咧，边啊为难你，佢哋听边嚟啦。即系你拿啦拿嘅嚟，地公个人嘅，佢哋要佢哋困头嚟嘅。佢哋话老叻。以前么都管得了，别啥嘞？嗯，我嘞，你嘛以前么龙王蟹，啊，太蛮个的啦，这龙王也大，都多的买的。天津，你好不要紧啊，也大垃圾桶
ဟော့ပေါ့ကောအကင်ရောရတာချစ်ကလေးတို့ဟုတ်ပါရရဗျာမူကထရရတယ်သုံးခုံးတော့ရတာဘာဘီကျူးဟော့ပေါ့ကောရတယ်နှစ်ခုလုံးရတယ်ချစ်ကလေးခုနကပြင်ကွန်းပြရလေဒီဘက်မှာအကင်ဒီဘက်မှာဟော့ပေါ့ကိုကြိုက်တာစားတငယ်ချင်း၄-၅ယောက်လာလို့ကတော့အမလီရှဲပဲအဲ့မှာကလေးတွေခေါ်လာအောင်သုံးပေအောင်နော် free သုံးပေအောင် free သုံးပေနဲ့၄ပေခွဲကိုတပေါင်းပဲယူမယ်တပေါင်းပဲရအောင်အောက်တော့မလိုက်ရဘူးလားသမီးရောမလိုက်ရဘူးလားခေါ်ခဲ့ကုန်းခေါ်လာခဲ့သွားရေခဲမုံလေးအေးတွေတိုက်ဆိုင်ပါလေနော်ရေခဲမုံတစ်ခွက်နဲ့အေးတစ်ခွက်ချအဲရေခဲမုံကဲချစ်လေးတို့ပြအောင်မယ်ရေခဲမုံကဲရှယ်ပဲဒါဖွင့်အောင်ဒီနာဆက်ချလာလဲဆက်လိုက်ခါလာ Oh my god ကိုကိုတိုင်းသွားယူလို့ရတယ်နော်ချစ်လေးတို့ခိုင်းပြီးချလာတာခိုင်းပြီးဒါခိုင်းပြီးအဲပတ်တော့ပတ်တော့ကြောက်ဒါလေးပြလိုက်မာမာကျွန်တော်ဒါခိုင်းပြီးရတာနောက်ကျွန်တော်ပုံဝင်တိုင်းသိရတာအဲ့ဒါလေးယူပြီးတော့နိုင်ရိုက်ပါအဲ့တော့ဒါလေးပဲဆက်ပေးပါဦးလေဗျာအဲ့တော့ကျွန်တော် rainbow ဒီမှာတော့ကျွန်တော်တို့ဒါ strawberry နော်အစုံကြီးမယ်မြန်လား6မျိုးတော့ပေးတယ်ဗျာအဒီကုန်းကြီးမှာအဲ့ဘက်မှာ3လုံးဒီဘက်မှာ3လုံးဒါ no ဒါ strawberry အဲ့ပတ်တုတ်ဒါပါလေ rainbow အဲ့ဒါ rainbow တဲ့ဒါ rainbow တဲ့ဒါ3လုံးဒါ3မျိုးအားလုံးက6မျိုးရှိတယ်အဲ့ဒါဖိုင်းရနေမှာလားဖိုင်းပြရပါနော်ဒါဖိုင်းဒီဖိုင်းဒီရတော့တော်တော်များများကြိုက်ကြတယ်တဲ့5နှစ်နဲ့5နှစ်โอ้โหละโกนี่แหละฮะฟรีฟรีโกนี่แหละโกนี่ต้องมีอ่ะโกนี่หมอเลยอะยัดพอมาหมูดีดาอะยัดพอหมูดีอ่ะครับโกนี่แหละอ๋ออะแต่ต้อง5นี่5นี่ဆိုရင်တော့ဒါကလေးလေကလေးဆိုတော့ฟรี5นี่ကကလေးอ่ะฟรีโกนี่ကเนเน่ तू อะยัดအမောင်းပေါ်มาหมูดีတယ်ต้องไปจ่อเลยဆိုတော့ตะตองอยู่เลยแหละดีกว่าครับอะยัดแท้ကလေးကပူနေဆိုရင်ဒါအခွင့်ရေးပူကိုရီလိုပေါ့အဲအဲ့ဒါပြောတာလေကိုရီကိုဂျပူဂျပူနဲ့လေဟာဒီချိန်မှာကိုရီကအေးဆေးပဲအေးဆေးပဲအခုဒီမှာဆိုရင်သူ့ဘိုးပဲပေးရကိုဘိုးမပေးရဘူးကျွန်တော်ပဲရှင်းရအောင်တယ်ရှယ်ပဲနော်ဒီလိုရေခဲမုံကလည်းအဲ့ဒါထိုင်းရနေလာတာရေဘွဲကကလည်းထိုင်းရနေလာတာချစ်ကလေးတို့ရေအဲ့တော့အရောက်တာလှမ်းလာဖို့ပဲလေကြီးအောက်ဖက်မှာဒီကုန်းလင့်လေးချထားပေးတယ်ရှင်ရွှေလက်ရာရွှေလက်ရာဆိုင်းဆိုပြီးတော့ဒီကုန်းအပေါ်မှာလင့်လေးချတာပေးတယ်အဲ့တဲကိုလည်းနှိပ်ကြည့်လိုက်လို့ရတယ်ဒါမှမဟုတ်ဒီကိုရဲ့ post ရဲ့အပေါ်မှာဖုန်းနံပါတ်ကိုလင့်လေးရောချထားပါတယ်ဝင်ကြည့်ပါအောင်လင့်လာပါအောင်ချစ်ကလေးတို့သိလားတို့ရဲ့ wall ထဲကိုဝင်ကြည့်လိုက်အောင် page ထဲကိုဝင်ကြည့်လိုက်အောင်ဘာတွေရတာလဲဘယ်လိုလက်ဆက်တာလဲသူများတွေစားပြီးတော့ feedback ဘာပေးလဲ comment တွေဘာပေးလဲအားလေးတွေကိုတစ်ချက်ကြည့်လိုက်နော်ချစ်တော် okay နော်အဲ့တော့ချစ်ကလေးတို့ဒါ chocolate ပါရှင်အမလီဒီနေ့ကတော့ share ပဲလုံးဝ share ပဲလုံးဝပဲဒါရောအဲ့ဒီတော့ဒါ chocolate လေးပါခင်ဗျာ။နော် chocolate ကြီးလေးပါ။အခုတော့ဒါစုံသွားပြီ။ကဲအဲ့တော့စုံသွားပြီ။စုံသွားပါပြီနော်ချစ်ကလေးတို့။ကဲအဲ့တော့ဒီကုန်းတော့ဖတ်ပြီးတော့မိတ်ဆက်ပေးရင်လည်းအားလုံးကိုနှုတ်ဆက်ပါမယ်နော်။လာဖို့ပဲလိုတာပါ။ကိုယ့်ဘက်ဝိုင်းမှာထိုင်နေတော့မင်းမီးတယ်မင်းခန့်တယ်ဟဲ့ဘသူတို့။လက်ခါမင်းခန့်ရင်ဘသူတို့။အော်ခေါ်လိုက်မှနော်မင်းခန့်ရင်ဆိုပြီး။မင်းခန့်ရင်ဘသူတို့။မမတော့။ဒီကိုယ့်ဘက်ဝိုင်းမှာထိုင်နေတော့မင်းမီးတယ်နော်ပဟေဒီရေးသိမ့်မလုပ်ကြပါဘူး။ဒီကြီးလေအရမ်းမဲနော်။ဟိုဘက်ဝိုင်းမှာထိုးဆိုတော့ကိုယ်လိုက်ရှာတာပေါ့နော်။မောင်ရင်နိုင်ခင်းနေမောင်ရင်နိုင်။ကဲချစ်လေးတို့ဒီဝန်ထပ်ပြီးတော့မိတ်ဆက်ပေးပါမယ်။ရွှေလက်ရာလို့ခေါ်ပါတယ်ရှင်။စိုင်းနံပါတ်လေးရနော်။ရွှေလက်ရာပါရှင်။ဝိုင်းက28ဝိုင်းရှိပါတယ်။ရန်ကုန်မြို့မြောက်ဥကလာပါမြို့နယ်ဝေပါကီလမ်းမှာရှိပါတယ်ရှင်။အမှတ်က368ပါခင်ဗျာ။အမှတ်က368ပါရှင်။ကားပါကင်လည်းရှိပါတယ်။သုံးပေနဲ့အောက်ကလေးလိုသတ်မှတ်ပါတယ် free ကျွေးမှာပါရှင် free ကျွေးပါမှာရှင်အကင်တွေလည်းရမယ်အကင်တွေလည်းရပါမယ် hot pot တွေလည်းရပါမယ်ရေခဲမုံလည်းစားလို့ရပါတယ်အအေးတွေလည်းစားလို့ရပါတယ်သမင်းကျော်ခေါက်ဆွဲကျော်နောက်ကမာလာရှန်ကောအကုန်လုံးပဲ share လည်းစားလို့ရပါတယ်နော်သမီးတို့လာစားရင်သုံးပေရောက်ကလေးတွေစုပြီးခေါ်ခဲ့ပါမယ်စုအေးခေါ်ခဲ့လိုက်ပါဒီကုန်းခေါင်းဆောင်ပြီးလာပါမယ်ဒီကုန်းတက်တောင်းနဲ့ဟွာလောက်များနေသေးတယ်ပေတွေများနေသေးတယ်ဒီကုန်းလို့နှစ်ပေခွဲပဲရှိတယ်။နော်တပီတော့နော်ဟုတ်ကဲ့လာလာဖို့တာအဓိကပါရှင်ခုမှစားပြီးပြန်လာတာစုမြတ်နိုးအောင်အော်စုမြတ်နိုးအောင်ရေမတွေးလိုက်ရဘူးခုပဲစားပြီးတော့ပြန်လာတာတဲ့ဟုတ်ကဲ့ပါရှင်လာအားပေးတဲ့အတွက်ဒီကုန်းတော့ကျေးဇူးအများကြီးတင်ပါတယ်နောက်လည်းလာခဲ့ပါဦးနော်တပီလေးနော်ဟုတ်ကဲ့ပါရှင်ဒီကုန်းတော့တာမီမြောက်ကတော့ဆွဲတော့မယ်ခဏကြာဆိုရင်တော့အပီဆွဲပြီပဲနော်အဲ့တော့
ကျမတို့ကကပတ်ကလေးပူဇော်မလို့ပါဘူးဖုန်းနံပါတ်နှလုံးကိုလည်းတီကုန်းအပေါ်မှာ post လေးမှာပင်ထားပေးပါတယ်နောက်တစ်ခါ link လေးလည်းချထားပေးတဲ့အတွက်ဝင်ရောက်ပြီးတော့လေ့လာပါဦးရှင့်အပီရွက်တွေအသားငါးတွေလက်ဆက်တာတွေနောက်တစ်ခုတီကုန်းတို့ထူးခြားတာလေးပြောပြပေးပါမယ်လူမျိုးမရေးဘာသာမရေးသုံးဆောင်လို့ရပါတယ်နော်ဝတ်သားမစားတဲ့လူမျိုးအတွက်လည်းတီကုန်းတို့ကတီးတဲ့အကုန်လုံးလှုပ်ထားပေးပါတယ်စိတ်ချလက်ချနဲ့လာဖို့သာအဓိကပါရှင်ဖိတ်ခေါ်ပါတယ်နော်နော်ကျွန်တော်ဝတ်သားမဲသားမစားတဲ့သူတွေအတွက်စက်သားရှိမယ်ဟုတ်ပါတယ်ရှိရှိမယ်ဗျာဟုတ်ပါတယ်ချာအသီးရွက်တွေပါညာအများကြီးနောက်ရက်နောက်ရက်တွေဆိုရင်ဒီဖုန်ကြီးကနန်းဆိုတာအကြီးကြီးတွေလာပါအောင်မယ်ရှင်ဒီနေ့တည့်ရက်ပဲပုံသွားလို့ပါနော်ဟုတ်ကဲ့ပါရှင်အဲ့တော့စစ်တို့ရေဒီကုန်းလို့မျှော်နေပါမယ်ရှင်မျှော်နေပါမယ်နော်အဲ့ဒါကြောင့်မို့လို့ဒီကုန်းရဲ့ live link ကိုထပ်မံပြီးတော့ဒီဘာတွေပါလဲဆိုတာကြည့်ရအောင်လို့ထပ်ပြီးတော့ကြည့်ပေးပါအောင်ရှင်ထပ်ပြီးတော့ကြည့်ပေးပါအောင်နောက်တစ်ခါချစ်တဲ့သူတွေအတွက်ကိုလည်း like and share လေးလုပ်ပေးပါအောင်ရှင် like and share လေးလုပ်ပေးပါအောင်เนาะချစ်တို့ဒီနေ့တည်းမိသားစုလိုက်လာစားပြီးပါပြီမနေ့ကပေးရတဲ့ဈေးနဲ့အရန်တက်ဆော့ဖစ်လည်းအရန်ကောင်းရေခဲမုံကတော့ရှင်ကြက်မေးရလည်းအရန်တက်ဆော့စီလည်းကောင်းအဲဆော့ဆော့တယ်လည်းကောင်းပါတယ်တဲ့ไลลียาไคนะโอเคเจ๊ซุมยาอีติมาแล้วရှင်ไลลียาคันมะเน่ก็เลยลาซ้าตั๋วได้สรุปชิตุ่ยพ่นเนี่ยเฉยเนี่ยมะเน่7ตนายะนี่ย่า9นาทีที่แชร์เว้ยตะคาอันยายีเว้ยเนาะวายดีตะวายโหอยู่มั้ยสรุป3นาทีขึ้นปิดท้าบาเลยရှင်ซ้าซ้ํามาเลยเนาะ3นาทีขึ้นปิดท้าบาเลยตาชินี่เนาะโตยีตาชินี่เนาะดีกว่าไลมาโอเคชูยีအတားလေးကျေးဇူးများကြီးတင်တယ်တတားလေးကျိုးရရှိလို့ဒီကမှာအားရရှိနေတာ fighting fighting ကဲဟုတ်ပြီတတားလေးသူကစားမှအရင်ကပိုးရှင်ပါလေကဲဟုတ်ပါပြီအဲ့တော့နှုတ်ဆက်ရမယ့်အချိန်လေးရောက်တော့မယ်မိကျဲရေမိကျဲရေဒီကုန်းတော့စားနေပြီသမီးရေကဲဟုတ်ပါပြီအဲ့တော့အားလုံးနှုတ်ဆက်ရမယ့်အချိန်လေးရောက်ပါပြီဒီကုန်းတို့ရဲ့ဒီမြောက်ကလာပါမှာဖွင့်လှစ်ထားဝေပါကြီးလမ်းမှာရှိပါတယ်ရွှေလက်ရလေးကိုတကယ်အထူးလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်တတိယပေးပါနော်ဟုတ်ကဲ့ပါတယ်ရွှေလက်ရကျွန်တော်တို့ဘာဘီကျူးမူကထားဟော့ပေါ့ဖြစ်ပါတယ်ဟုတ်ပါတယ်ရှင်ကဲအားလုံးနှုတ်ဆက်ပါမယ်ရှင်အားလုံး good night ပါ good night ပါရှင်စိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေစောင့်နေမယ်နော်ရွှေလက်ရနဲ့ပါတယ်နော်တတာတတာ